Rocinha. သမောက်စင်ကမြန်မာဘိုင်းစိဂနေချာကနေပြန်လဲကြိုးဆိုလိုက်ပါတယ်ဒီနေ့ညရှင်ပြိုင်မဲ့နောက်ဆုံးအုပ်စုကတော့ Group C ဖြစ်ပါတယ်ပြိုင်ပွဲဝင်မျက်နှာဖုံးရှင်တွေကတော့ဟိုးဝါနနတိယခဘဲမျက်နှာဖုံးရှင်နှစ်ဦးက Group ABC ရဲ့ Semi Final အဆင့်ထိရောက်သွားမှာလေနေမီရုပ်တန်လိုင်းကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာမြန်မာပြည်ရဲ့နာမည်ကြီးဆက်လီတွေတစုတစည်းတည်းပါဝင်ပြီးတော့ပထမဆုံးနဲ့အထူးကြဆုံးအစီအစဉ်ဖြစ်တဲ့ The Mark Singer မြန်မာဟုတ်ကဲ့ပါကျွန်တော်ကတော့ The Mark Singer မြန်မာရဲ့ host ပိုင်စီရဲ့တွန်းဖြစ်ပါတယ်အခုဆိုရင်ကျွန်တော်တို့ရဲ့ The Mark Singer မြန်မာအစီအစဉ်ကြီးဟာသရူရဘက်ကိုရောက်ရှိလို့လာပါပြီအခုဆိုရင်ကျွန်တော်လဲ ready ဖြစ်နေပါပြီကျွန်တော်နဲ့အတူတူ group C ကတီဆိုရှင်ပြိုင်မဲ့မြန်မာဘုန်းရှင်ဆယ်လီတွေကလည်းအစင်သင်ဖြစ်နေပါပြီအဲ့ဒီတော့ကျွန်တော်တို့လိုပဲအစင်သင်ဖြစ်နေတဲ့ကျွန်တော်တို့အတွက်မရှိမဖြစ် the messenger မြန်မာရဲ့ဆယ်လီစတော်ကြီးများအားလုံးမင်္ဂလာပါဗျာမင်္ဂလာပါဦးရိုင်းမင်္ဂလာပါအမမင်္ဂလာပါညီလေးမင်္ဂလာပါမိုင်လေးမင်္ဂလာပါကိုကြီးမင်္ဂလာပါကဲအဲ့တော့ကျွန်တော်တို့ရဲ့ဒီ the messenger အစီအစဉ်ကသရုရဘက်ကိုရောက်သွားပြီအတွေ့အကြုံတွေလည်းအများကြီးရောက်သွားပြီเนาะကျွန်တော်ထင်တယ်သူတို့ကိုဘယ်လိုမျိုးငါတို့ဖော်ထုတ်မယ်သူတို့ဘယ်သူတွေလဲဆိုတာကိုဖော်ထုတ်ဖို့အတွက်လမ်းစားတွေအများကြီးကိုရှာခဲ့ပြီလို့ကျွန်တော်ထင်ပါတယ်ဦးရိုင်းရှာထားပါတယ်လမ်းစားတွေအများကြီးရှာထားတယ်ဘယ်နာရှာထားလဲဘယ်လမ်းဝင်ပြီဘယ်လမ်းပြန်ထွက်မလဲဘယ်လမ်းထွက်ပြေးမလဲအကုန်လောက်တာပြီးသားကြီးလောက်တာပြီးအမမခိုင်လေးရောဘာတွေအစီအစဉ်ထားလဲမလမ်းစားတွေရောကျိုးစားတွေရောရှိသမျှအစတွေအကုန်လုံးဆွဲထုတ်ဖို့အတွက်ကလုံးကြံစီလာတယ်ကလုံးကြံစီအတွေ့အကြုံတွေလည်းအများကြီးရောက်ပါပြီညီလေးရောတော်တော်ခံခဲ့ရပြီပြီနှစ်ပတ်သက်တိုက်တိတယ်ညီလေးပတ်တိုက်ခံနေရကိုတိတယ်ညီလေးသုံးပတ်သက်တိုက်ခံတာသုံးပတ်သက်တိုက်ခံဒီဒီဘက်တော့ဒီဒီဘက်တော့လုံးဝမခံတော့ဘူးညီမခံတော့လားခံတော့ဘူးမခံတော့ဘာလုပ်မလဲဟုတ်လေပြန်လုပ်မှာလေဟုတ်လေဒီကဖော်ထုတ်မယ်ရောဖော်ထုတ်မယ်ဖော်ထုတ်မယ်ဖော်ထုတ်မယ်ညီလေးရောညီမလေးရောဖော်ထုတ်မှာလားခံမှာလားဖော်ထုတ်မှာဖော်ထုတ်မှာဒီဖော်ထုတ်တော့ခံတယ်ဖြစ်ရတယ်ဟောင်ကောင်းတော့ပြန်တော့မြင်တယ်ကဲအဲ့ဒါဆိုရင်အားလုံး ready ဖြစ်နေပြီပေါ့ကျွန်တော်ယုံကြည်လိုက်မယ်နော်โอเคโอเคကျွန်တော်ထင်ပါတယ်ဟင်းစီပေးကြမလို့မေးခွန်းနဲ့မေးကြမလို့ပဲねထွက်လာတယ်ဘယ်သူလဲဆိုတာကိုသိမယ်လို့တော့မထင်ပါဘူးကဲအဲ့တော့အားလုံး ready ဖြစ်နေပြီဆိုရင်ကျွန်တော်တို့ group C ရဲ့မျက်နှာဖုံးရှင်ဆယ်လီရဲ့ရှင်ပြိုင်မှုနဲ့ကျွန်တော်တို့စတင်လိုက်အောင်ခင်ဗျာအဲ့ဒီတော့မကြာခင်အချိန်အတွင်းမှာမျက်နှာဖုံးရှင်เนี่ยဘလောက်တောင်မှစိတ်လှုပ်ရှားစရာကောင်းပြီးတော့ရင်ခုန်စရာကောင်းတဲ့အစီအစဉ်တွေကိုတည်ဆောင်လာမလဲဆိုတာကိုသိရအောင် TV ရှိကနေလုံးဝမခွာဘဲနဲ့စောင့်ကြည့်ပေးဖို့အတွက်ကျွန်တော်မှာခဲ့ကြပါတယ်ခင်ဗျာ။ကိုရဲအောင်လဲစနေတဲ့ဒီမျိုးတဲ့မင်းကိုကိုချန်ခဲ့ပြီ။အခုတန်လဲဟဲ့ခဏခဏတော့ပတ်မပုံးပါဘူးတစ်ခါတလေပတ်ပုံးပါ။ရဲလေ။ဟာဆေးလေးလုံးဝမတော့ဘူးတဲ့မတော့ပါဘူးတဲ့အဲ့ဒါဆိုကိုကြောကြောဘူးပဲ။ EC singleGrand Rise Signature Streetwear မှာဂုဏ်ယူစွာဖြင့်တင်ဆက်ထားပါတယ်။ဤစီစဉ်ကိုမြမအကောင်းဆုံးဒေတာကွန်ရဲ့ Telenor မှာပူးပေါင်းပါဝင်တင်ဆက်ထားပါတယ်။ The Cave ရုပ်ရှင်ကားကြီးကိုမင်္ဂလာစင်မြင့်ရုပ်ရှင်အောင်မှာပြသနေပါပြီ။စောင့်ကြည့်နေပြီတဲ့ပရိသတ်များအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ။ The Messenger မြန်မာနဲ့အတူကျွန်တော်ပြန်လာခဲ့ပါပြီ။အခုပရိသတ်ကြီးစောင့်မျှော်နေတဲ့ Group C ရဲ့ဒီဆိုဖြောပြမှုစတင်တော့မှာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တယောက်ချင်းစီကိုဖိတ်ခေါ်ပေးပါမယ်ခင်ဗျာပထမဆုံးကျွန်တော်ဖိတ်ခေါ်ပေးမယ့်သူကတော့ဝဝဝကိကိနဲ့ချစ်စရာဖိုးဝါဖြစ်ပါတယ်
ตัวเมียน่ะทำโมเล่หลุดเนาะตัวไปกะเลียวนอกเดียวก็รอโชโชชินชินแน่ๆติดไปบ่ได้ครับapple now song a hle cha de tu ga lo ko yekha yekha le session ne khle le session ne khle le khle di ho chao ne da le yekha ma ทอโจเพียงนี่สิฉิรอกนะโอเควะอะกูโซยินเนาะกรุ๊ปซีอ่ะရှင်ปายแม้เมนะพ้องရှင်เซลี3หยกลงปริตัจจีไอ้ชื่อโยกชีโลနေပါบีอะราจอมโลปฐมาซงရှင်ปายแม้ตูก็တော့วัววาตุ๊ดตุ๊ดพัววาဖြစ်มาละခင်ဗျာว่าเนี่ยมันดูตัวยกกระซูหรือว่าติเปยซ่าโอ้ยกกระซูเปยซ่านี่ปู่ว่าอยู่เงี้ยสิคลิปว่าแล้วสั่นแต่ตัวไม่ใช่ซุลุน่ะเนี่ยมันดูไม่มีมุโลเงยจีลุชินน่ะบางซุลุลุยายลุละเตชุบทวีหมู่กินเนี่ยสิทธิ์โตกะซุล่ะไม่ใช่ว่าคลีลี่เนี่ยซ่อเลยซัวကျွန်တော်ကတော့ကျွင်းချက်ပေါ့ငယ်ဘဝရဲ့ခါးသီးမှုတွေရာတစ်ဆင်းတင်ငန်းစာယူနေအရွယ်ရောက်လာတကယ်လက်တွေ့ဘဝမှာကိုချစ်တော့ပေါ့ကိုရက်တည်နိုင်တဲ့သူတယောက်ဖြစ်အောင်ကိုကိုယ်တိုင်စူးစမ်းခဲ့ရတယ်shame never been the death yeah
သေးလားဆိုရတယ်လို့ဒီလိုတဲ့ကွေမျိုးကလွန်ချင်မီတဲ့ရဒီဂရီမြင်တဲ့မြင်လာပြီမအောင်ပဲဆိုတတ်တာမင်းသားလေးရောမဟုတ်ဟုတ်တယ်ဟုတ်တယ်ဒီထုတ်ခေါင်းတို့ရဲအောင်တို့ဘော်ဒီလူတွေရတယ်ဘော်ဒီလည်းမင်းသားတမန်ကိုရဲအောင်အတန်လည်းမဟုတ်သေးဘူးသူကရဲအောင်ပဲအသက်ငယ်အောင်ပဲအသက်ငယ်တဲ့အတန်ကိုအဝန်နေဆွေးမြေမူလန်းတွေမှာတိုင်ရုံတော့ပါတော့လားကောင်းနိုင်ဆိုင်နေလန်းနေပြီချစ်သူမင်းကိုလန်းနေမိမင်းမရှိတဲ့မျိုးတော်မှာကိုအထွက်ပေါက်တွေ့ဖို့တော့ခုမလွယ်ခုပါပြေးဖို့မြေမရှိတွေ့ရဲ့ဆွေးညဆွေးနေပြီအသားညိုတယ်အသားညိုတယ်ညိုလာမအသားညိုတယ်ဖြူရမဟုတ်လားညိုရမဟုတ်လားကြည့်ကြည့်ကြည့်ချင်းပါကြည့်ချင်းပါရှိတဲ့မျိုးတော်မှာကိုဟဝန်နေဆွေးမြေမူလန်းတွေမှာဖော်မပါကောင်းငိုက်ဆိုင်နဲ့လန်းနေပြီချစ်သူမင်းကိုလန်းနေပြီမင်းမရှိတဲ့မျိုးတော်မှာကိုဟထွက်ပေါက်တွေ့ဖို့တော့ခုမလွယ်ခုပါပြေးဖို့မြေမရှိတို့ကနည်းနည်းလေးခက်လက်လက်ကလေးတော့အရက်ကပါတယ်အဲအရက်ကအေးရှိသေးတယ်မပါဘူးဟုတ်တယ်အရက်ကချစ်ဖို့ကောင်းတယ်ဗျာသူ့အောက်ကနေကြည့်နေတာဖင်လေးလှုပ်လှုပ်ပြောကပါတာနော်အရင်အသေးရတယ်ခေါင်းကြီးပဲဆွဲချွင်ရင်ကောင်းမလားသူ့အခန်းထဲပဲလိုက်သွားရင်ကောင်းမလားမသိဘူးနော်အဲ့တော့ပထမဆုံးဖိုးဝါကိုကုညီအားဖြည့်ပြီးတော့ကပြပါရတယ်ညီလေးနှစ်ယောက်ကိုလည်းကျေးဇူးအများကြီးတင်ပါတယ်လက်ခုပ်တန်လေးတီးပေးပါဦးခင်ဗျာအဲ့တော့တော့ဘိုက်ကြီးကပူပူနေတော့တကန့်ဒီလိုလိုကကသေးတာဟုတ်တယ်ဒီဘိုက်ကလေးပဲပူဖင်လို့တော့ကြည့်ပြီးတော့အောက်ကနေပြောအသေးရနေအခန်းထဲလိုက်ခဲ့မပြေမကြောက်နေကဲအဲ့တော့ตู้เยอะอกตู้เยอะอหละตู้เยอะบัวออกปะทวาบิบะตูโลทินเลยอ้าบะตูโลทินเลยโซละบ้ามาเลยไม่เอาดูกางเลยเว้ยดูกางโหเว้ยงาเดมาตาโหจินะดูกางโหเดมาคายหม่ําบลูเนี่ยจิเลยแหละจิคามาฮิ้นซีเยเปียวออกมะบะตูดูผิดไหนมะละไอ้ดูกางมาฮิ้นซีเยเปียวออกมะเปียวเปียวเปียวดิมาอึดดิเนี่ยฮะดูกางอต้าเลยก็ขัดญูญูเว้ยดูเลยอ่ะเนเนญูญูลีนี่ดูโหเตชะจีซ้ํามาบูตูโลทินเลยบูตูโลทินเลยดูดูโหฉีอ่ะโพวายกก็อ้อมะลออ๋อปวยเพ่มะลออี้ถั่วเลยแกๆอะล่ะสวยเนาะดีใจอย่าแม้นลุอย่ามาหมอแม้นลุอย่าอ๋อตะจองเปียวๆเปียวๆเปียวๆสกาลีบานี่เน่มาเปียวๆหุบไปเลยลูกกุญีแล้วเนาะเล่นไปบ่าตะจองละกูโทนๆแท้ชอเลยค่ะเนี่ยเค้ามาตะตุไม่สิกูโทนๆแท้ชอเด้အမေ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 တော်အောင်ဝဲခံနေရ။နင်ကမျက်ခုံးတက်တူထိုးလာတယ်ဆိုတော့ပြောကြတယ်။ထည့်ပြောလိုက်မယ်ဘယ်သူလဲဆိုတော့ပြီးကြမှာပြီးကြမှာပြောတယ်။ကဲလားဟောကိုကိုတော်ခုမှသိရဲ။သူကညီလေးကိုကြည့်ကြံ။အေးဟုတ်တာပဲမျက်ခုံး။ဒါဟိုမှာနွားပါလေ။ရုပ်ရှင်ရိုက်တော့လှုပ်ထားပြီးသွားပြီ။ဟောပြီးပြီမဟုတ်ဒါပဲဒါဒီဟာပြောရဆိုခဲ့ရကျွန်တော်ဘယ်သူလဲဆိုတော့ကျွန်တော်ခံမှန်းလို့ရပြီ။ရပြီလား။ဟာလဲသိသွားပြီ။သိသွားပြီ။เจ๊ได้ไหวล่ะฮ่าๆอติจ้ะไม่รู้แกอ่ะมาไม้เลี้ยวญาติมาเลี้ยวติเลยโกยติว่าติว่าติว่าโกยแกอ่ะสู้ปูพี่แล้วติจ้ะว่า2นาทีเมฆวนนี่แทบพี่แล้วขึ้นไปไล่มั้ยยาได้โกยลาแกโหพี่อ่ะสู้ให้กูพูว่าโหเมฆวนนี่ซะพี่แล้วเมฆรู้อยากไปครับขึ้นมั้ยขึ้นมั้ยแกกูพูว่ากูพูว่าอยู่อ่ะมินทาบาอยู่อ่ะลงอ่ะอสุรไม่เข้าอูอยู่โดเนี่ยคณะๆก้าได้ย้ายพูดได้ห่มล่ะหมดล่ะวินคันไล่မင်းသားလေမင်းသားလေမမပြောရင်ဖင်းနူနူနေတယ်တကယ်နူနေတယ်သူကနူပြီးသားဖြစ်တကယ်တကယ်နူပြီးသားဟုတ်လားမလားပြောင်းရိုက်ရိုက်ဖူးချင်ပါလေအဲရိုက်ဖူးချင်ပါလေဟုတ်ရိုက်ဖူးချင်ပါလေမရိုက်ဖူးထင်ပါလေတဲ့ဩမရိုက်ဖူးနော်သူကမင်းသားမဟုတ်ပါဘူးတဲ့တရုတ်ဆောင်မားတဲ့ဘာကောက်ကိုခဏခဏသွားလာပက်ပုံးလေဘာကောက်ဘာကောက်မပက်ပြီးတော့ခဏခဏပုံးလာတဲ့ခဏခဏတော့ပက်မပုံးတော့တစ်ခါတလေပက်ပုံးလာ
ตัวตะคอกตะမျိုးป้องเนี่ยเออป้องเนี่ยพ่อว่าพ่อว่าป้องเลยบ่พ่อว่าฉิตะล้อมวยเนี่ยมะล่ะฮะวีจิย่าฉิตะล้อมวยเว้ยเฮ้ยฉิเนี่ยแหละฉีดได้อ่ะแหละแม่นี่ดีแล้วเบ็ดแตกเลยเบ็ดแตกเลยเนาะฉีดตะล้อมมวยฉีดตะล้อมมวยดูก้าวมั้ยเมียอ่ะจ้ะฉีดตะล้อมมวยมาล่ะลูกจี้เนี่ยกูอีบายตนๆเบเนี่ยจี้เนี่ยจี้ดูก้าวมั้ยเมียอ่ะแล้วเรางารู้อะห่าวเว้ยตรงดูเบเนี่ยเอาเบ็ดจี้ดีอ่ะแกกระโดดจ่ายจี้ชั่วชะไปอ่ะมาแล้วตัวตู้หันออกเปี่ยวออกตลอดลุกท่าได้เออแล้วเราไอ้หันนี่ตีนี่เลยเบ้หาเลยโหเลยดีเนี่ยเลยตีนี่ค่ะตีนี่ตีนี่ยะๆๆโอเคโอเคบาเนี่ย5นาทีสกาเปล่าเว้ยเลยเมย์เลยเนาะเมย์เลยเมย์เลยเฉยเนี่ยกုံနေပြီเมย์နေပြီล่ะอ๋อเมย์နေပြီล่ะอะไรไม่มีย้อนเนี่ยย้อนอ่ะย้อนเนี่ยมูสิมวยสิล่ะมูสิมวยแต่ว่าสิอ่ะกูเนี่ยไม่ได้อ่ะดิสิบาเนี่ยสิล่ะพ่อว่าเจซุปิปิไอ้ข้องสุกก็ชุบปะละมาไอ้นาเนี่ยตั้วอ่ะเบลตั้วไอ้นาเนี่ยไอ้นาเนี่ยตั้วอ๋อเนี่ยไอ้นาตะกาวมาไอ้ข้องอ่ะไม่สั่นไม่ตั้วไม่ตั้วไม่ตั้วกินพ่อว่ายกกว่าสิบปันเนี่ยเห็นเนี่ยเตชาล่ะบ่เตชาอ่ะจ้ะใบปูทาอ่ะกูอีกูอีปาเป็ดมันหรอวันแปดแกเห็นมั้ยวันแปดใช่เด้วันแปดเด้อ่าสอดอ่ะเห็นเด้วันแปดสอดเห็นเด้ปู่ว่าดูยูเรียเนี่ยปัดตัดเด้วันแปดสอดเห็นมั้ยดายูเรียเนี่ยปัดตัดวันแปดสอดอเยตมาก็ပြောดาเดี๋ยวพูว่ายุคอ่ะซิลิ่ผัดท่าล่ะซิลิ่ไม่ผัดท่าบ่ซิลิ่ก็ไม่ตอดตัดตาบ่อ๋อสักแค่30เว้ยจรเอซิลิ่ไม่ผัดปูเลยซิลิ่ก็อ่ตอกไล่ตอกตาเลยปู่ช้อช้อล่ะเด้แต่เนี่ยไมโครโฟนก็บาลุเบเบ้แล้วเนี่ยไก่น่ะเด้ไก่จริงลูกไก่นาพ่อเพเดมาตัวเพเดมาเพเดมาขนาดเลยชี้ได้มั้ยอ่าဟုတ်တယ်เพเดมาဟုတ်တယ်อเยเจ้าไม่มีอยู่อ๋อมีๆๆโอเคเพเดมาโอเคลูกศิษย์เนี่ยอ่ะลูกดิสรเราก็ตาวินทาแกอซอเลยสรยรณาไมตาวินทามะม้าไข่เลยတော့ตาวินทาပေါ်ว้าเสียมั้ยဟုတ်တယ်แกย่ะพี่ล่ะပေါ်ว้าเสียมั้ยสรงเงยจ้วงกินน่ะดิပြောอ่ะเนาะ10 second มั้ยจันทร์เด้ติพี่ล่ะปริตัจิโอติพี่ล่ะบอลงกัดได้ล่ะบอลลงกัดได้ล่ะမကန်တတ်ပါဘူး။ဒါဆိုသေးကြရကန်တတ်တယ်အဲ့ဆိုတော့အဲ့ဆိုတော့ကန်တတ်တယ်။ကျွန်တော်ငယ်လေးတည်းကလက်လက်ရေးပွဲတွေမှာကန်နေကြပါမကန်တတ်ပါဘူးလို့ပြောရင်ပြီးသွားမှာဆိုလိုပါ။သူကပြောရလား။မကန်တဲ့ဦးရပြီးသွားမှာဆိုလိုပါတဲ့။ဒီဒူးကဘောလုံးကန်တဲ့ဒူးပဲ။ဟုတ်လား။ဒူးပေါင်းကြီးရန်ကိုအသေးချကြည့်။အချိန်ပြည့်သွားပါပြီ။ကဲ။အဲ့ဒါဆိုရင်တော့အေးစစ်စစ်ပဲတိတ်မမေးဘူး။နော်တိတ်ပြောအရင်နေ့ရာဆိုရင်တမဟာဘာသူလဲမေးပါလဲဘာလဲညာလဲတဲ့အတကုံမေးတာဘာလို့သိနေတာအခုကျတော့ရိမ့်မိနေတာလားနှုတ်မိနေတာလားသိတယ်ရိမ့်မိတာနှုတ်မိတာအကုန်ပဲခဲအဲ့ဒါဆိုရင်တလုံးပွေးရိပ်ပြကျွန်တော်တို့စုံတော့ကြော်ကြီးတွေကစုံတော့မလေးကဲငါမမမခိုင်ဘယ်သူတင်လဲနာမည်3လုံးနဲ့မင်းသားနာမည်3လုံးနဲ့မင်းသားဆိုတော့အောက်ထွန်းလေးဒါပါဒါပါဒါပါသိမောင်ဘယ်သူလဲအမနာမည်လေးပြောလေပြောချလိုက်တော့ကြောကြောဘိုးလို့ထင်တယ်ကြောကြောဘိုးကြောကြောဘိုးသွားဩကျင့်ကျင့်ကိုပြောတာ yes ဩအမကျင့်လို့ဘာလို့ထင်တာလဲစိတ်လေးဖြစ်တာလို့လားဟုတ်ဟုတ်တယ်လေနှာခေါင်းကိုတွေ့လို့ဒီရှိရချုံတော့ကျင့်ပါတယ်သူ့ဒူးကိုကြည့်ပြီးတော့ကြောကြောဘိုးလို့ထင်သွားဩအမကကြောကြောဘိုးဒူးလိုက်ကြည့်နေမြင်မှုတယ်သူမြင်မှုတယ်ဒူးမြင်မှုမြင်မှုတယ်ဩဒီကဘောင်မီတိုဘောင်မီတိုအမြဲဝတ်တယ်လေငါတို့ကားရဲ့လို့ရှိအဲ့ဒါသူ့ဒူးကိုအဲ့ဒူးလေးပဲဒါပေါ့သူ့ရဲ့ body structure လေးနဲ့ဒီဒူးလေးနဲ့အသားအရောင်လေးနဲ့အမဘော်ဒီဆွဲချဘလို့မြင်တာတော့ဒီမှာဘိုက်ကြီးနေတဲ့ဟာမျိုးဟုတ်လေဘော်ဒီဆွဲအရက်မောင်းလေးပေါ့သူ့ရက်မောင်းလေးအနေတော်လေးတော့ကြားရတာဆိုပုတယ်လည်းပြောလို့မရအောင်ရှေ့တယ်လည်းပြောလို့မရအောင်အော်မပုမရှေ့အားရောကြောကြောကဲဟုတ်ပြီချောင်းနေတဲ့ကိုကြီးကကိုကိုထွန်းထွန်းဟမ်ဘယ်သူလုပ်ထင်လဲကျိန်းတဲ့တာတခုအကိုပြောပြမယ်ကွာဒါထွန်းထွန်းမဟုတ်ဘူးဒါတော့ဟုတ်တာကောင်ကရဲလေးဖြစ်နိုင်တယ်ရဲလေးရဲလေးလို့ထင်တယ်ဘိုးအယုံတော့ဒီကောင်ဘိုးအယုံကိုကျွန်တော်ရဲလေးလို့ထင်တယ်ရဲလေးသွားရဲလေးဖြစ်နိုင်တယ်ရဲလေးလို့ထင်တယ်နာမည်သုံးလုံးနဲ့ညီလေးဟမ်သူ့ဘာတူလို့ထင်တာလဲမဟုတ်သူ့ဘာတူလဲရဲလေးရဲလေးဘာလို့အဲ့ရဲလေးလို့ထင်တာလဲကျွန်တော်စိတ်ထဲမှာကျွန်တော်ထင်တာကိုကျွန်တော်ပြောတာပေါ့နော်အော်ရဲနေနေတာနောက်ပြီးသူ့ဒူးကောင်းကရဲလေးဒူးကောင်းဖြစ်နေရဲလေးဒူးကောင်းရဲလေးဒူးကောင်းနဲ့ဒီဒူးပဲမြင်ရတော့သူ့မှာဒူးကောင်းပဲသိစစ်လို့ပြလို့ဒီချင်းလုံးမွေးနဲ့ဒူးပဲကြည့်ပြောကဲဒူးကြောင့်ရဲလေးလို့ထင်တယ်ဟုတ်ပြီညီမလေးဘသူလဲသူဟာမာလေးကကြောက်လဲမမခိုင်လေးရောကိုကြီးထွန်းတော့ပြောရဲ့နှစ်ဦးစလုံးထင်တယ်ဆိုတော့ဒီတဦးပဲပြောရမယ်မာလေးထင်တာကိုပြောညီမလေးတိမယ်တယောက်တစ်ပြောလိုက်ဘသူလဲသမီးထင်တာလေးကိုစိတ်လေးမတောက်တော့တာကိုကြော်ကြော်ဘူးဖြစ်လိမ့်မယ်စိတ်လေးမတောက်တော့တာတော့လေတော်တော်များများမတောက်တော့ကျဲမရေးဆိုရတယ်သူကစိတ်လေးလုံးဝမတောက်ဘူးတဲ့မတောက်ပါဘူးတဲ့အဲ့ဆိုကိုကြော်ကြော်ဘူးပဲအော်ကြော်ကြော်ဘူးပဲလားဟုတ်တယ်ကဲမမခိုင်လေးနဲ့မင်းတော်ရပြီကဲအဲ့ဒါဆိုဦးရိုင်းရဲလေးဘာလို့လဲဒီကဘာလို့လဲတခါတည်းပြောမယ်ရဲလေးရဲ့ action တွေပြမယ်ပြမယ်ဒါမျိုးလှုပ်တာဟုတ်ကဲ့ဒါကတည်းကဒီကကလေးတွေတော့မြင်ရလို့
ဘာဖြစ်လို့လဲဆိုလို့ရှိရင်နှင်းစီလေရိုက်တော့ကြတော့ကိုကပြောတယ်မအားဘူးလားအားလားဆိုလို့ရှိရင် तू အဲ့ဒါအမြဲတမ်းပဲနမညာတာတော့နမညာတာခွင့်တော့လာမင်းဆိုးဆိုးလာကွာအဲ့ဒီအမူရောငါကောင်းကောင်းရိပ်မိနေဒီကောင်ခုနကသူဖင်တချမ်းသူလို့စောင်းပြီးလုပ်နေတာမြင်သွားတယ်ကွာကဲမသူဖြစ်နေပြီရေရအမြဲဖင်တချမ်းစောင်းနေသဘောရှိပေါ့နော်တော့မြင်ရေရရေရတော့ညာတဲ့ဟုတ်တယ်ဘရောမမိုက်ကိုညာနဲ့မကန်ဘူးမကန်ဘူးပဲနေနေပဲကန်နေဒါဆိုညီလေးပြောနေတာရေလေးလက်မှာအရေးကြောက်မရှိဘူးဗောလက်သမားတော့ကဲတော့ဥယျံရေလေးမခိုင်လေးရချောချောဘူးဟုတ်တယ်ထွန်းထွန်းကရေလေးနဲ့ညီမလေးရချောချောဘူးနမဲဖြစ်နေပါတယ်သူတို့တွေကအဲ့ဒီလိုကြီးထိတယ်တဲ့ခင်ဗျာမေကွန်တိုက်စစ်အကူနဲ့ဖိုးဝမျက်နှာဖုံးရှင်အတွက်ဇဲလီစုံလောက်တွေခံမှန်းထားတဲ့သူတွေကတော့ကြော့ကြော့ဘုံရဲလေအပြေးမှန်မှန်မှန်ဆိုတာကိုတော့စက်ပြီးစောင့်ကြည့်မှသိရမှာနော်ဘယ်နေရာမှာလဲဗောနေဘယ်နေရာဆောင်ဘို့လေမြင်ရမလားဗောကြောင်းချောင်းကြည့်ရဗောဗျာမရပါဘူးရှင်ခါလုံးအာရောပါကောင်မရှိဘူးဒီ host တော့ဟမ်Wiley လေးလုံးငါလုံးတို့တရားဖို့ပြောတာလက်ပွဲရကြောက်ကြဆိုတဲ့စေ ਈ စီစဉ်ကို Grand Rise Signature Streetwear မှာဂရုစွာဖြင့်တင်ဆက်ထားပါတယ် ਈ စီစဉ်ကိုမြမအကောင်းဆုံးဒေတာကွန်ရက် Telenor မှာပူးပေါင်းပါဝင်တင်ဆက်ထားပါတယ် The Cave ရုပ်ရှင်ကားကြီးကိုမင်္ဂလာဆင်မြင်ရုပ်ရှင်အောင်မှာပြသနေပါပြီကျွန်တော်တို့အစီအစဉ်ကိုစောင့်ကြည့်ပေးနေတဲ့ပရိသတ်များအားလုံးကိုကျေးဇူးအများကြီးတင်ပါတယ်။ဓမ္မစင်ကမြန်မာနဲ့အတူကျွန်တော်ပြန်လာပါပြီခင်ဗျ။အခုနောက်ထပ်တီဆိုဖျော်ပေးမယ့်သူကတော့အသီးတဲ့အသီး။နက်နက်သီးပြပါလေခင်ဗလာလာတီချိုးနေချင်လဲဆိုတော့ကိုပိုင်အရသာရှိတယ်။ကျမဘာတူလဲဆိုတာတကယ်မသိဘူးဆိုရင်တီအောင်ကြိုးစားလိုက်ပါ။ဒါဆိုရင်ကျမအကြောင်းကိုနားလည်လာလိမ့်မယ်။ဘာကြောင့်လဲဆိုတော့ကျမကတာလာလာတီတဲ့ထူးခြားတဲ့အသည်ဖြစ်တယ်လို့ပဲ။လာလာတီအရသာလို့ပဲကျမကဘဝကိုတတ်တတ်ချင်မသွားချင်ဘူး။လည်းလုံးလာကိုဖိပြီးကြည့်လိုက်မယ်ဆိုရင်အားလုံးကျွန်တော်ကိုချစ်လာကြလိမ့်မယ်မတတ်နိုင်ဘူးရေတဲကလွတ်တော့ဘူးမတတ်နိုင်ဘူးJust see the beauty blue But yet I do my yet to me a go A mama dear mama me me na she just အတန်အ
တန်ကိုလှုပ်ဆိုထားတာထင်တယ်လှုပ်ဆိုထားတာအတန်လှုပ်ဆိုထားတာဝိုင်းလေးတန်နဲ့လည်းတူတယ်ဝိုင်းလေးတန်နဲ့လည်းတူတယ်ပြနေရမေးမေးအာမေးရအဲ့တဲ့ပိတ်ဟွာလာပိတ်တာပေါ့နောက်ဆုံးတော့ဒီလူပဲအသေးခွေချေရုံပဲမင်းတို့လုံးဝမဖြစ်နိုင်ဘူး။မော်ရဲဆိုတော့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 သူ့အတန်ကျွမ်းနေသူ့အတန်လုံးကြီးရဲ့အတန်လုံးကြီးရဲ့လို့ဘူးပါလားအပေါ်ပိုင်းလည်းလို့ဆိုရအောင်မလို့ဘူးမိမရှိရဖြစ်တဲ့ဆိုရဲစေစေတော့နေရတော့ဒီဝေကိုထွန်းသွားလေလိမ္မော်သီးလဲကြောက်တဲ့ဆိုရဲစေလိမ္မော်သီးလည်းဒီရဆိုတတ်တယ်အေးဟုတ်တယ်နော်ဟုတ်တယ်ဒီရဆိုတတ်တယ်ဟုတ်တယ်လိမ္မော်သီးလည်းဒီရဆိုတတ်တယ်ပေါ့စားရဲကမော်ရဲဆိုတော့လေမော်ရဲဆိုတော့ပေါ့စားရဲဖြစ်မယ်ဒီတော့မဟုတ်ဝိုင်းလေအဝေးကိုထွက်သွားတယ်တခါတည်းပြောထားတာအဝေးကိုထွက်သွားတယ်နောက်ခံမှန်းမို့တခါပြောအဝေးကိုထွက်သွားလိုက်တယ်ညာပြသွားသေးရနော်ဆိုရင်ဆိုရင်နဲ့သိပါပြီလားတလောက်နော်ဒီမူရင်အတန်နဲ့တပုံစံနဲ့ပဲမကော်မမကော်လို့ကိုကထင်ထားတာနော်သိတော့သိရမသိဘူးဖြစ်နေအခုတော့မဝါဖြစ်ကဲအဲ့တော့ကျွန်တော်ယုံကြည်ပြီးသားကျွန်တော်ရဲ့ဆယ်လီစုံတော်ကြီးရဲ့အောင်းတော့တလောက်ကတော့မိုင်းနာမိုင်းနာနော်တော့ဆိုရိမ့်မိပြီမလားရိမ့်မိရိမ့်မိမရိမ့်မိနှုတ်မိတကူတော့ဖြစ်မှာပဲကဲအဲ့တော့ထွန်းတော်ညီလေးညီရဲ့ချောင်းနာကြီးပဲကွာဘယ်နေရမှာလဲပေါ့နေဘယ်နေရချောင်းကိုဟုတ်လေမြင်ရမလားပေါ့ကျောင်းကြီးရပါဗျာဩနနေတိကခါထွက်တာပဲငိမ့်ငိမ့်နေနနေတိတွန့်နေကြုံနေအစွေလာထင်ငါလာဆိုင်မနေဦးကဲဘယ်သူတို့ထင်တာလဲသိပြီလားမသိဘူးလားလေနည်းနည်းပါပါငါတို့ intro လေးလောက်โอเคလေးဟုတ်နေပါဟင်းစလေးဟင်းစလေးပါလေးပြေးပါအောင်ငါတို့ဘက်ကကိုမရှိဘူးနီ host တော့နော်နော်အဲ့တော့အခုညီပေးလိုက်မယ်နော်တို့အခုညီပေးလိုက်မယ်စကားလေးနည်းနည်းပြောပြလိုက်ဘာတူလဲဆိုတာလေးနည်းနည်းလေးသိတာနိုင်မဲ့မသိတာပြောလိုက်ဟုတ်ပြီဒါနာမည်လေးပြောလိုက်ဟောနာမည်လို့ဘူးကျမကကျိုးလာတာထက်စိတ်လှတယ်လာလာစေတော့ခါအုံးလေးတချမ်းစီခိုင်းမအိတ်ချတော့ဘူးခါအုံးလေးတိလာကြာလာခေါင်းအင်းကလူနေတဝက်စီခွဲမအိတ်တော့ခါအုံးလေးခေါင်းလေးခေါင်းလေးတချမ်းစီခွဲမအိတ်ချင်ဘူးတဲ့အိတ်ချင်တော့လားမအိတ်ဖြစ်တော့လားဟုတ်ပြီရပြီလေမဟုတ်ဒါဟင်းကတခါလဲပြောလိုက်အိတ်ဖြစ်တော့ဘူးဟုတ်တယ်မအိတ်ဖြစ်တော့ဘူးမအိတ်ချင်တော့ဘူးမအိတ်ဖြစ်တော့ဘူးတဲ့ရင်လေးနေမလားအိတ်ချင်တော့တယ်မအိတ်ဖြစ်တော့ဘူးနေဘူးလားနေမလားအဲထွန်းတော့ထွန်းတော့သူ့မြပြောလားဗောလေတိတူကရင်တော့ပဲခေါင်းတစ်ခုနဲ့ပါအိတ်ခဲ့တလို့လို့သူကမလဲလုံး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 နဲ့ဖြေခဲ့ခြင်းနေတာအကုန်လုံးနဲ့အကုန်လုံးနဲ့လုံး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 သူကမိခံအောင်မဲ့ဒီကမခံဘူးကဲမိမခံရင်ကဲဒီခေါင်းဦးရဲတော့ခံခံရမယ်ကဲဦးရဲဟင်စင်သစ်ဖြစ်ပြီလားခဏနေပါဦးဟိုလက်ရလက်ဒီမတိဘူးဆိုရင်ရတယ်ကျွန်တော် chance ပေးလိုက်တော့မယ်2မိနစ်2မိနစ်ပြောမလားမအောင်မလားတဲ့2မိနစ်2မိနစ်2မိနစ်ပြောမယ်โอเคအဲ့ဒါဆိုရင်2မိနစ်ပဲပြောရအောင်ကောင်းတယ်
နှစ်မိနစ်နော်ကြိုက်တဲ့မေကွန်းအော်စုံတော်ကြီးတွေဖြစ်တဲ့အတွက်ကျွန်တော်ထင်တယ်ဘလို idea နဲ့မေးမလဲဆိုတာစဉ်းစားထားပြီးသားဖြစ်လိမ့်မယ်ဗျနှစ်မိနစ်အတွင်းမှာကဲစဉ်းစားလိုက်တယ်လေးတာပို့ပြီးတော့ဆက်ရမှာကဲဆက်လိုက်တော့မယ်နည်းနည်းတိမေးလို့ရပါပြီနာမည်မှာမေးပါလားအဲ့လိုကြီးမေးလို့မရပါဘူးခင်ဗျာဒီချက်ပါလေဒီကုစကောင်ရုပ်ဘက်ကောင်ကမပါတာတော့အားဆိုလို့ရှိရင် Facebook နံပါတ်ကန်ဒီပါလားအဲ့လိုလည်းပြောလို့မရပါဘူး။ဟောနေဖြေပါလား။ဟုတ်ကဲ့။နည်းနည်းနေဖြေပါလားမသိဘူး။ဘလို့ထင်လဲလို့ပြောရတာဖြစ်ပါတယ်။အေးဟုတ်တယ်။ဒီတော့နောက်စိတ်ဆိုသူရမ်းဖြေကြတယ်။ရမ်းပြောပြကြတယ်နော်။ပြောမယ်ပြောမယ်ပြောမယ်။ရွှေရည်ဘူးလား။ဥပမာ Facebook မှာဘလို့နာမည်မျိုးတွေပါတာလဲ။ဒါမျိုးဆိုရင်မေးလို့ရတယ်။ဥပမာဘာနာမည်ပါလဲဆိုတာတော့မေးလို့မရပါဘူး။နေနေနေရွှေရည်ရွှေရည်ရိုက်ဘူးလားရွှေရည်။နာမည်။နေနေဟုတ်ပြီ။အဲ့ဆိုရင်နာမည်ကိုဖျက်ချောက်ပြောတာ။နာမည်ကနှလုံးလားတစ်လုံးလား။နာမည်ကနှလုံးလားတစ်လုံးလား။နှလုံးလားတစ်လုံးလား။သုံးလုံးနဲ့5လုံးနဲ့5လုံးနဲ့နမေရှိက5လုံး5လုံးနမေရှိက3လုံး5လုံး5လုံး5လုံးနဲ့တဲ့5လုံးလုံးတဲ့လားလုံးတဲ့တော့တကနဲ့5အထိမှရှိတယ်တဲ့ကိုတွန်းတော့နဲ့4လုံး5လုံးတော့သူတရားဖို့ပြောတာနာနာသီးကိုဒစိတ်ကိုပြောတာဒစိတ်ကိုပြောတာဒစိတ်ကိုပြန်တို့တီးတက်လားပြန်တို့လေးဝင်းတီးတက်တယ်အပြင်းတို့တီးတက်တယ်ဒါသူတီးတက်တယ်လေဝင်းတီးတက်တယ်ပြန်တို့တီးတက်တယ်စိတ်ဆုံးနမေနဲ့အပြင်းနမေနဲ့အတူတူပဲလားတိတ်မပါဘူးตุบาวูเลยตุบาวูเลยตะโพสันเนี่ยเป้ละเต็มกว่าเต็มกว่านานๆตีเลยอะคุเล็ดถัดต่อเมนามเมจีมินดาเนี่ยต้วยบูล่ะเกาหลีอ่ะตัวเราอ่ะต้วยบูเลยหาวยูเนี่ยแกนานๆตีเหอะคุပြောแม้หาတော့นานๆตีอ่ะอะคุว่าจ้ะတော့โหกระดงสะเปนเกเนี่ยล่ะอะคุสะเปนตุเลเนี่ยล่ะกระดงสะเปนพาลายเนี่ยล่ะเด้ชิตะลอกมานอกเปียงละชิตะลอกมานอกเปียงตูเนี่ยมะเนี่ยมาสิตักก็ถั่วละอ่ะตะนะปิดปิ๊ดอกูชิตะมันเอาเปียงเนี่ยตะมันได้อะกูเล็ดถัดต่อมามิ้นดาเนี่ยตูเนี่ยอ่ะสักแก30เว้ยจนเลยกูโกทุ่นๆอู้ย้ายใหญ่นี่เด้อะเต็กแก้วล่ะมะมามะมาไข่นี่เต็กแก้วล่ะเตียเนี่ย10ขาลงกวยอะมะเลยอ่ะ10ขากวยอู้เด้อทุ่นๆเนเน่ตาวาบิชิ้นนี่บายางมูล่ะลูกอ๋อมะยาชิ้นอย่างญาติชิ้นยางซ่าละเด้อมิ้นเตียมูนานๆตีได้ยางล่ะอ่าเนเน่ตีได้ยางเด้อแก่เฉิงนี่โกบายကိုပိုင်းဆိုနေတဲ့ဝမ်းရနေပြီးတော့ထွက်သွားပြီလား။ဘာကြီးထွက်သွားလဲ။ကိုပိုင်းဆိုနေတဲ့ဝမ်းရနေပြီးတော့တယောက်တည်းတိတက်ခွဲထွက်သွားပြီလား။ဆယ်စက္ကန့်ပဲကျွန်တော်လေ။ဆယ်စက္ကန့်ပဲကျွန်တော်လေ။ဘာမှဝိုင်းမကောင်းဘူး။ဒီကဝိုင်းကူးလိုက်ပြီ။မစ်ပြိုင်မွေးပဲဝင်မှုလား။မစ်ပြိုင်မွေး။ပြိုင်မှုလေ။ဟိုဟာမင်းလွတ်လိုက်ရင်းနေတော့အာလူးကောက်ပါလား။ဟာလွတ်ပြန်ပြီ။ဒီအာလူးကောက်ပဲ။ဒီအာလူးကလည်းကောက်ပြန်ပြီ။အာလူးတော့ကောက်တာပဲ။အာလူးကောက်တယ်။ကိုနေစစ်ကျေးဇူးတင်ပါတယ်။ဘောလို့လဲအောင်လို့။ဒိုင်သူကြီးတွေအားလုံးကျေးဇူးတင်ပါတယ်။အချိန်ကပြည့်သွားပါပြီ။နှစ်မိနစ်ပြည့်သွားပါပြီ။ကဲအတဲလေးလည်းပေးနေပါပြီနနတိရွာနေတယ်ညင်ငိမ့်နေနော်အဲညင်ငိမ့်နေအလကားနေနဲ့ပေါ်သွားမယ်နင်ရွာမှာပေါ်တာကျန်တာမပေါ်ဘူးနော်အလကားနေပါပြီဒီရွာပြီဆိုပေါ်ပြီကဲအဲ့တော့သူဘယ်သူလဲဆိုတာဟိုခက်မှန်းလို့ရလောက်ပြီလို့ကျွန်တော်ထင်တယ်နော်အဲ့ဒီတော့တည်ပြန်ပြီဘသူ့ကိုစပြီမင်းကောင်းမလဲသူတည်တယ်သူမေးလိုက်ကဲကိုကိုထွန်းတို့မေးတယ်ဗျာဘသူလဲသူပြောရတဲ့မှာရုပ်ရှင်လည်းနည်းနည်းပါရိုက်ဖူးတယ်လည်းပါတယ်လေနော်နောက်ပြီးတော့တချင်းဆိုသွားတဲ့အတန်အောင်လည်းနားထောင်ကြည့်ရဆိုတော့ကျွန်တော်မေလို့ထင်တယ်မေဟာညီလေးမေကဒီရောက်နေပါပေါ့ဆိုခုနအန်ဒီကမင်္ဂလာပါဘုန်းလေးမေလို့ကျွန်တော်ထင်တယ်ဟောမေဆိုတာဟိုမော်ရယ်တရုတ်ဆောင်အဆိုတော်မေဩညီမလေးမေလို့ထင်တယ်နော်သူ့ရဲ့ဟန်ပန်ပါညာအိုကေအဲ့တော့ညီမလေးရောညီမလေးကလေအတန်အားလေတိလားညီမလေးကတော့နှစ်ခုနှစ်ခုဆိုမဲ့တစ်ခုတော့ပြောမယ်နော်ညီမလေးအစထင်တာလိမ္မော်သီးအတန်နဲ့ရန်တူအောင်စိုးနိုင်တယ်သူနန်းနေသီးကဒါမဲ့ညီမလေးကြည့်ရလေညီမလေးသူ့တခြင်းတွေလည်းနားထောင်မှုတယ်ဆိုတော့ညီမလေးကတိတယ်ဆိုတော့ချင်းချင်းထဲမှာဆိုတော့ဧကန်နာလေဝိုင်းလေးများလားမသိဘူးနော်ဝိုင်းလေးလားညီမလေးသူ့ဘသူလဲဝိုင်းလေးဝိုင်းလေးနင်ကဘသူပြောတာဝိုင်းလေးโอเควိုင်းလေးလို့ဘာကြောင့်ထင်တာလဲထပ်ပြောပါဦးဝိုင်းလေးလို့ဘာကြောင့်ထင်လဲဆိုတော့သူ့တခြင်းတွေနားထောင်နေသူကအတန်လုံးကြီးရဲ့နောက်ပြီးတော့ तू expression တက်သွားတဲ့နေရာတွေကဝိုင်းလေး expression တက်သွားတဲ့နေရာကြီးနဲ့အရန်တူတယ်ဩအဲ့လိုကြောင့်ဝိုင်းလေးလို့ထင်တယ်ထင်တယ်ကဲအဲ့ဒါဆိုဦးရဲ့ဦးရဲ့ပြောဦးရဲ့ပြောอุ๊ยอ้ายไปเลยมั้ยอ้ายไปเลยมั้ยนานาตีเอ้ปုံตระหงบ่เนาะแม่กวนลีนี่เนี่ยลิเนี่ยแหละแม่แม่ลีนี่ชื่อเลยลิแม่กวนลีนี่เนี่ยลิอ่ะล่ะลีเนี่ยหม่ามมีเซนมาជីไปแล้วไอ้ลูกเนเนยัวซี่ไก่นี่เนี่ยผิดแต่ตัวจังอู้ยอ่ะเราจะไปนะอู้ยอ่ะตู้อ้ําเนี่ยบ่โอ้โหพูดเลยมั้นเซนมามั้นជីนี่นะไอ้ลูกไอ้ลูกตีเซนเนี่ยมามั้นน่ะดิมามั้นไม่ได้หรอกเปียวบดุรู้ทีเลยบดุแลเอตองเมียผิดนี่มะล่ะลูกไม่เอตองเอลิတော်လို့မရဘူးနော်ခိုက်ဆိုင်ကလေးအဲ့လိုလေးကြာနေတယ်အေးဝီတောင်အေးဝီကြီးတောင်အေးတောင်အေးတောင်ပေါ့စီကိုပြောတာဒါဘောပေါ့စီပေါ့မျက်လုံးကြီးပါလားပေါ့စီနဲ့ပေါ့စီပေါ့နည်းနည်းသေးလေဟုတ်လीမျက်လုံးကပေါ့စီနဲ့တူတယ်နည်းနည်းပေါ့စီပေါ့အင်း
အာဟိုကြည့်လိုက်တာသူ့ရဲ့ stretcher ဘာညာကိုကြည့်ပြီးဒီမြက်ကွင်းကြည့်ပြီးပေါက်စီအဲ့မြက်ကွင်းမဲနေလို့လားမဟုတ်ဘူးအပေါ်အဖြူဖြူလေးနဲ့မတူဘူးလေမျက်လုံးလေးအပေါ်မှာကြည့်လိုက်ဖြူဖြူလေးနဲ့ပေါက်စီလေးနဲ့မတူဘူးလားဆိုပါပေါက်စီကိုပြဟုတ်ဘူးစက်တန်ကပေါက်စီစက်တန်ပြနေဟိုဘက်နေဒီလိုတောင်းနေလဲဆက်မကဲကျွန်တော်အမပြောပါအောင်အမဘသူဘသူလဲသူဘသူလဲပြောကျွန်တော်မှဘသူလဲမဟုတ်ဘူးသူဘသူပြောမှာမသိဘူးလိမ္မော်သီးအတန်တော့ဆက်နေမယ်လိမ္မော်သီးအဲ့လောက်တော့မရွအောင်ဘသူလဲအဲ့ဒါနည်းရွရတယ်ငါနီးနီးပဲငါနီးနီးပဲရွနေတာအဲ့ဒါဆိုဘသူလဲအာအဲ့ဆိုရင်မခိုင်တင်းကြီးလိုမျိုးရွာနိုင်နေဆိုရင်မခိုင်တင်းကြီးကလေးဩအေးမြတ်သူများလားအေးမြတ်သူဘာကြောင့်အေးမြတ်သူလို့ထင်တာလဲအဲ့ဒါလေးပြောပါအောင်ဘာကြောင့်အေးမြတ်သူထားတယ်ဘာလဲလို့အေးမြတ်သူအေးမြတ်သူကအေးမြတ်သူကငါနာမည်ပေးထားလားအေးမြတ်သူကိုနာမည်ပေးထားအေးမြတ်သူကမြောင်မူးလဲမြောင်မူးလဲဘာလို့လဲဆိုတော့ငါမူးသွားလို့အဲ့ဒါပြောချင်တာအဲ့ပြောချင်တာမြက်လေးကမခိုင်လေးတော့ပူရွားတယ်ပေါ့ဟုတ်တယ်ဟုတ်တယ်ငါတော့မူကစမ်းပြီးတော့မြောင်မူလဲမကဲဟုတ်ပြီအဲ့ဒါဆိုရင်အဲ့ဒါဆိုရင်ကိုကိုထွန်းတော့ကမေကိုကိုထွန်းတော့မေလို့တင်တယ်ညီမလေးရောဝိုင်းလေးလားမသိဝိုင်းလေးဝိုင်းလေးလို့တင်တယ်ဦးရိုင်းကအေးတောင်းလို့တင်အေးတောင်းဆိုတော့ငါမရအောင်အေးမြက်သူပဲကဲအေးမြက်သူလို့ထင်ပါတယ်ခမနနသီးမျက်နှာပုံးရှင်အတွက်ခံမန်းထားတဲ့ဆယ်လီတွေကအေးဝီတောင်းအေးမြတ်သူမေဝိုင်းလေဒီညမှာနနဖုံးကျွတ်နှုတ်ဆက်ရမယ်သူပါနနသီးပြစ်လာမလားဆိုတာသိရဖို့နောက်ပိုင်းတွေကိုလက်မလွတ်စေနဲ့နော်မစားရင်တော့ခင်ကျော်ချက်ပြီချမ်းအိမ်တော်တတ်မဟုတ်ဘူးမြည်ရဲ့အသက်ကိုပြောတာဟောခုပေါင်းနေသေးလားသေချာဖို့တနာယူပဲသေချာရှုံးဝေဆိုးချစ်လားဒီစီဇန်ကို Grand Rise Signature Streetwear မှာဂရုစွာဖြင့်တင်ဆက်ထားပါတယ်။ဒီစီဇန်ကိုမြမအကောင်းဆုံးဒေတာကွန်ရဲ့ Telenor မှာပူးပေါင်းပါဝင်တင်ဆက်ထားပါတယ်။ဒီစီဇန်ကို Knock Air မှာ Co-sponsor ဖြစ်ကူညီပံ့ပိုးပေးထားပါတယ်။ဆောင်းမြော်ကြီးစုပင်တဲ့ပရိသတ်ကြီးအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။ The Messenger မြန်မာနဲ့အတူကျွန်တော်ပြန်လာခဲ့ပါပြီ။အရှိရနေနှုံးရှင်နှစ်ယောက်ကတော့အမိုက်စာအလန်စာတီဆိုဖြော်ပြလို့ပြီးသွားပါပြီအခုနောက်ဆုံးတစ်ယောက်ပဲကျန်မာတော့တယ်သူကတော့နာမည်ကြားလိုက်ုံနဲ့ကြောက်ဒူးတုံသွားစေမဲ့ကိုရက်ခအမောဘလူးလာမယ်ဆိုလမ်းပြီးငက်ပါပြန်သွားရက်ခရက်ခလက်တမြင့်မြတ်တယ်နော်ဖရရောက်လာအမစောင့်ကြက်တာနော်အဲ့လိုဟင်းဒါတော့ဖရမှာရက်ခစောင့်ကဲလာပြီလာပြီမလူတွေထွက်မပြေးကြအောင်လားယုံကြည်မှုတချို့နေရာတွေမှာလူတွေရဲ့ယုံကြည်မှုတွေနဲ့တိအလာပြီရက်ကလေးရတယ်ဟိုကလူတွေနေရာတယောက်တင်းလေးတင်းလေးပစ္စည်းညောက်တောက်လေးပစ္စည်းကိုရလေးဘလူးချစ်စရာလေးပေါ့ဘလူးကလည်းတောက်ဖို့မကောင်းချစ်ဖို့ကောင ໂຕແລ້ວກູກູກູນະກູແຍປင်းປ략ແລະຍີມັດແລະກູຍົງຈີລຸອັນຍີມັດແລະກູອ່ານໄນຫມູ່ບະດູມາກູຕາຊີ້ໄນມາບໍ່ຫတူတယ်ကွာသင်ရှာသူမလုံးကိုရလိမ့်မယ်ဝေ
sha du ma lo go go ya le me go ya ma ni ni me ke ga me ma la li ha ve ga li shao ni lo bou ni ba la ha la me ma la mo me ma le me ma ji le da me ma la me ma li ye lo lu เงินเงาที่ละกูวิชาดูมอลุงงูยาลิเมวิชาดูมอลุงงูยาลิเมเอไอเนี่ยไอเนี่ยไอเดียไอเดียไอเดียนานๆกินไม่เท่ามันมาลิเมชาวที่ลบนี่กลาคุยอ๋อดิบลูอ่ะตะนาอยู่นี่เฮ้ยบลูอ่ะဘာဖြစ်တာလဲလားဘလူကပြုတ်သွားအောင်လဲဆိုတာဘလူလူတွေဆော်ထားတယ်ဘလူပြေပြိုသွားပြီဆိုတာအဲ့ဒါအဲ့ဒါတူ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 အာရခိုင်ပုံကလေအပေါ်မှာတငယ်တွေကပြောတယ်ပြောတယ်ပြောတယ်အာသူပြောတယ်တငယ်တွေကတလားတငယ်တွေကပြောတယ်ညာတို့ငါတွေ့ရတဲ့ကောင်းမလေးတရားยอมตัวดูไล่ชาดีเด้ยามวยมาเลยเด้ตวยยาตวยมีดล่ะไมค์ก็ดูไกลนะดล่ะไมค์ก็ดูไกลนะดล่ะไมค์ก็ดูไกลนะญอลิงเออจองไล่พี่เด้กาเลยอกยอกใต้เตเมียอีกแลเออๆดูเด้ดูเด้ดูเด้ไมค์เนี่ยแลโพซงจูเลยเด้โพซงจูป่ะเด้โพซงจูเด้เฮ้กะมาดูมอลุงโหยาเล่มเวชาดูมอลุงโหยาเล่มกินไม่เท่ก็ไม่มาลิเยชาวยีลุงบงนี่มะล่ะกูเข้ามาลิเดียวกลับมาลิเดียวเฮ้กลับมาลิเดียวเฮ้กลับมาลิเดียวအရင်ဝင်ပါတယ်ရခိုင်အခုရခိုင်ကိုကူညီပြီးတော့ကပြသွားရင်ညီလေးနှစ်ယောက်ကိုလည်းကျေးဇူးအများကြီးတင်ပါတယ်ဟုတ်ပါတယ်တကယ်လေးနှစ်ယောက်ပါရခိုင်တော့ရခိုင်တော့ပြောနေတယ်တကယ်လေးတကယ်လေးနဲ့ဟုတ်ကျွန်တော်ထင်တာရှိတယ်ကျွန်တော်ဒီအစည်းအဝေးမှာဟို session နဲ့မပြည့်သေးတဲ့ကလေးတွေကိုပါဝင်ခွင့်မပြုဘူးလို့ထင်တာလားကလေးတွေတော့ဟုတ်ကလေးတယောက်ဆောင်နေပါပါလားရခိုင်နော်နော်ရခိုင်ပစ္စည်းလေးရခိုင်ပေါ့စားပေါ့ရခိုင်ပေါ့စားကဲရခိုင်ကတော့သူ့ရဲ့အတန်သူရဲ့ဟန်ပန်လေးတွေတော့ပြသွားပြီဟုတ်ပြီနော်ကဲကျွန်တော်ရဲ့ဆယ်လီစနော်ကြီးရောတခုတခုမေးမေးနေတာရှိတယ်โอเคမမေးခင်မှာသူ့အတန်လေးကိုရင်နားထောင်မယ် hints တွေထောင်မယ်ထောင်မယ်ထောင်မယ်နားထောင်ချင်နေပါတယ်ကြိုးစိုးနေပါတယ်ကြိုးစိုးနေတယ်โอเคအဲ့ဒါသူကုညီလဲအောင်နော်တသားလေးရက်ခတင်းတင်းလေးဆိုတသားလေးရက်ခရက်ခလေးကဲနည်းနည်းလေးပြောအောင်ရက်ခပေါက်စားလေးဖေခင်ကျော်ချက်ကီချမ်းအလဲဘာရှင်ဖေခင်ကျော်ဖေခင်ကျော်ရှင်ဖေခင်ကျော်ချက်ကီချမ်းချက်ကီချမ်းဟလာအရှင်းပါဦးဟုတ်လားဘာလို့ဒီခင်ကျော်ဂျက်ကီချမ်းကျော်ဆိုပါလိုက်သေးဒီခင်ကျော်ဂျက်ကီချမ်းဂျက်ကီချမ်းပဲကြားတယ်ဂျက်ကီချမ်းပဲဖေးဖေးဘာစားနေတာလို့ဘာဖြစ်လဲဘာစားနေတာလေလို့ဝဲကျွေးမယ်ဖင်းနေဖင်းနေကျော်ဂျက်ကီချမ်းတော်ပြီတော်ပြီပြောလို့မရတော့နောက်တစ်မျိုးပြောကြည့်ပါနောက်တစ်မျိုးကြည့်ပါအတန်လေးကြားကြလို့ပါစင်သားလို့မရအောင်မလားဘာလို့ဖင်းနေကြောဂျက်ကီချမ်းပြောရတဲ့အောင်စင်သားဖင်းနေကြောဂျက်ကီချမ်းဆိုတော့စင်သားလို့ရမှာမဟုတ်ဟုတ်တယ်အဲ့တော့ကျွန်တော်တို့ဘယ်လိုလုပ်မလဲမေးလို့ရပြီလားသိနေတယ်မဟုတ်အဲ့ဒါဆိုထားတော့ဖင်းနေကြောဂျက်ကီချမ်းမသိဘူးဆိုရင်နောက်ထပ်တစ်ခုထပ်ပြောပြလားနောက်ထပ်တစ်ခုထပ်ပြောပြလားနော်တေချာပြောကြားအောင်ပြောလူလိုပြောတော့ဟုတ်တယ်ဟုတ်လေရကလိုပြောရကလိုပြောနေတာပေါ့အော်ဒါဟုတ်တယ်ဒါဘလူးစကားပဲဖြစ်နေမယ်ကွာဖေးခင်ဘလားစကူလေသူကအပက်ကြီးတယ်ငယ်တယ်ဆိုရာဂိမ်းကနန်းတွေအတက်ကြီးရဲ့ငယ်ဆိုတာဂိမ်းကနန်း18တမပြေလဲရတယ်ငွေလို့ရတယ်မက်ဆင်က18တမပြေလဲရတယ်အတက်ကြီးရဲ့ငယ်ဆိုတာဂိမ်းကနန်းနဲ့သူ့ရဲ့ရုပ်ရည်ဘက်က90ကျော်ပြီးရဲ့ဟုတ်ဘူးမြည်ရဲ့အတက်ကိုပြောနေတာဩမြည်ကဩရက်ခဆိုတာနှစ်ပေါင်းမြောက်များစွာတော့ဒါပေမဲ့ကလေးတယောက်ဆိုကဲအဲ့ဒါဆိုရင်နော်ပို့ပြီးတော့တိတ်ကြအောင်နှစ်မိနစ်အချိန်ပေးမယ်ဟုတ်ကဲ့ဆက်မယ်နော်မင်းကလေးနဲ့စလိုက်မယ်ကဲမခိုင်လေးကိုတွန်းတွန်းမိုင်းလေးနဲ့ဦးရိုင်းစင်နေဖြစ်ပြီလားဟုတ်ကဲ့ပြပါပြီဖြစ်ပြီးစင်ကဲကိုရက်ခါကိုမေးကုန်မေးလို့ရပါပြီဗျာစင်မမခုနတငယ်ရင်းနဲ့ကတာပျော်လားလို့ပျော်တယ်ပျော်ဤ
ပြောတယ်တပြောသွားရင်တော့အီတော့အီကြလာတယ်ပြောအီတယ်အဲတို့မေးကြပါမေးကြပါလို့ပါလို့ပါဘာဖြစ်ဖြစ်ဒါဟိုစလို့ရှိရင်နော်တအားကြီးစလို့ရှိရင်စိတ်တွေပါနေဆိုးတက်လာစိတ်ဆိုးတက်လာတဲ့နွားဆိုးတက်လာမေးနေတယ်ဟမ်ဆိုးပါဆိုးပါဒီမှာရခိုင်တနေရာမှာရခိုင်ရဲ့တကောလုံးရဲ့တနေရာမှာအရန်ကြီးနေတာတခုရှိရလေဟုတ်တယ်မလားဟေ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 ာမသာသူအောက်ကနေစပြီးတော့အပေါ်ကိုကြည့်မှာအဲ့လိုအဲ့လိုအဲ့လိုအရှင်ယူပြီးကြည့်လားဒီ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 ဟုတ်တယ်မလားဟုတ်တယ်မလားမှန်တယ်မလားပြောပါတနေရာတော့ကြီးနေတယ်လွန်အင်ပလန်ချက်လူခန္ဓာကိုယ်နဲ့မလိုက်အောင်ကြီးနေတယ်ကြီးနေတယ်ဟုတ်လားမဟုတ်လားပြောအလေအရှိပိုင်းမှာကြီးနေတယ်တဲ့မရှိဘူးတဲ့မဟုတ်ဘူးတဲ့ကဲဘယ်နေရာဘယ်နေရာလဲတိတိတိတနေရာတော့ကြီးနေဘယ်အိမ်မှာမတ်တီတာဆိုတဲ့မိန်းကလေးရှိလားတွင်းလုံးနေမလောက်အောင်နော်မခိုင်လေခုနကမေးတာမခိုင်လေခုနကမေးတဲ့ကြီးရဲ့ဆိုတာအောက်ပိုင်းမှာလားအလေပိုင်းမှာလားအလေပိုင်းမှာလားအလေပိုင်းမှာလားအထက်ပိုင်းမှာလားအလေပိုင်းမှာအလေပိုင်းစာဒီပါလေးမျက်နာရဲ့အလေကိုပြောတာနော်အလေပိုင်းဆိုတာမျက်နာရဲ့အလေပိုင်းအလေပိုင်းမှာတော်တော်ကြီးရရှိတာအင်းအဲ့ဒါကိုပြောတာကဲရခိုင်ကအလေပိုင်းအစွဲကြီးကြီးနားလာပြန်လေရခိုင်ကရခိုင်ကဟိုရင်းနေရလာတာလားစောက်ထဲကလာတာလားအတွင်းလုံးတွေဘာမှလောက်ရဘူးစာသားမှာပါတယ်လေစောက်ထဲမှာပါတယ်ဘာညာဆိုတော့သူစောက်ထဲလာတာဖြစ်လိမ့်မယ်ကိုတူတော်ကဲကိုတူตึกอ่ะพี่อ่ะแกบ่ผิดอะไรโอ้บ่าดาวแลวาบีงารู้ยังบ่าดาวแกกะเปลี่ยนม้วนหมดเลยนะบาดียักษ์อ่ะอัจฉิสงมั้ยเฉยเนี่ยกုံတော့มั้ยเฉยเนี่ยกုံတော့มั้ยเนาะยักษ์ยักษ์ภวงเวซู้ฉิล่ะสักกะ30มีหน้าเนี่ยมาภวงเวซู้อัจฉิสงมาภวงเวซู้ฉิล่ะก้องใหญ่ก้องขวาไปลุกไล่ภวงเวซู้อ่ะเนี่ยเมียเกลาเมียจีลาเนี่ยมาฉิบไปเลยไปโยมอ่ะไปโยมภวงเวซู้เนี่ยเมียเกลาเมียจีลาเนี่ยยักษ์อ่ะရခသမီးတို့ရောချစ်လားအဲကျွန်တော်တို့ချစ်လားကျွန်တော်တို့ချစ်လားသမီးတို့ရောချစ်လားချစ်လားသမီးတို့ရောချစ်တယ်မလားအဲရခအများပြောဖြေလို့ရဗစက်နဲ့ဖြေဗစက်နဲ့ဖြေဗစက်နဲ့ဖြေချစ်တယ်ချစ်တယ်မင်းသားနေအောင်မချစ်ဘူးရခဒီနေ့ကတော့မချစ်ဘူးပေါ့နေအောင်လို့နေအောင်လို့ချစ်တယ်ဘေးကဘေးရစက်အဲတေချာဝါပြီတေချာဝါပြီအဲ့ဒါဆိုအဲ့ဒီရခတေချာဝါတနာယူပဲတေချာသမီးပြောတယ်တနေ့ကကြီးနေပါတယ်လို့ရခိုင်ရဲ့အမှန်တရားကိုမြင်လို့တယ်ရခိုင်ရဲ့အမှန်တရားကိုမြင်လို့တယ်ဒါပဲရခိုင်ရဲ့မနှိမ့်ပါကွာလာဘူးပဲကဲဘိုင်းလေးညီမလေးဘာမေးအောင်မလဲရှင်ရခိုင်ရောလာရမ်းချစ်တယ်လို့အချိန်နဲ့နဲ့လေးပဲလို့တော့တယ်ဘာမေးမလဲဘာမေးရမလဲမေးတော့ပါအောင်မေးစရာတွေကုန်သွားပါရခိုင်ရခိုင်မှာမိမရှိလားရခိုင်မှာမိမရှိရတဲ့ရခိုင်မှာရှိလားရခိုင်မှာရှိလားတဲ့ဗစက်နဲ့ဖြေဗစက်နဲ့ဖြေဗစက်နဲ့ဖြေမိမဆုံးရောက်တယ်အော်အခုပေါင်းနေသေးလားပြေးလိုက်ကွဲသွားပြီလို့ကွဲသွားပြီလို့ဟမ်ကွဲသွားရင်ခင်ဗျားမိမပေးမှာလားကွဲသွားရင်တော့ပေးမယ်ကွဲသွားရင်ပေးမယ်ယူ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 ခင်ဗျားမိမရိုက်ကွဲရင်တော့အကုန်လုံးယူပြလိုက်မှာနော်ခင်ဗျားဘာလဲခင်ဗျားရဲ့တကောင်ယာကြီးကိုမလို့ခြင်းမအောင်ဘူးဟိုလေရပါရဲ့အမျိုးရတော့တည်နေတာဟမ်အမျိုးရတော့တည်နေတာပဲအမျိုးရတော့တည်နေတာပဲကဲကဲကဲရပါပြီကျေးဇူးအများကြီးတင်ပါတယ်နော်အခုဆိုရင်ဒီလိုပြန်ဝင်ဝင်မြေမများလိုအပ်တယ်ဒီလိုပြန်ဝင်ဝင်မြေမများလိုအပ်တယ်ဟုတ်ပါပြီအဲဆိုရင်အဲ့တော့ဘိုင်းလေးညီမလေးဒီမျက်နှာဖုံးရှင်နော်ဒီခြားတိတ်လေးကဘာတူလဲကိုကြီးပါကိုကြီးပါဒီရက်ခါဟိုညှက်စီလေးကြတော့လေဘာတူလို့တင်လဲဆိုတော့တမီးကသူတမီးညှက်စီတာပြောတယ်တိလားဟိုတနေ့ရရကြီးနေတယ်ဟုတ်တယ်တနေ့ရကြီးတယ်လေအလဲအလဲနေရလည်းနာရဲ့လည်းနေရမှာမယ်ဆိုလို့ရှင့်ဥပေလူကဥပေလူကမကြောက်လဲဒီအရက်မဟုတ်ကြောက်လားဒီအရက်မဟုတ်ကြောက်လားဟုတ်လား identity ချက်ဥပေလူဒါကလေး size ဆိုလို့ဒါပဲရှိရဒီနှစ်ယောက်ပဲရှိဥပေလူကဥပေလူထင်တယ်စိုက်ရကဲရဆိုရင်ဒါဆိုရင်တော့ကဲကျွန်တော်တို့ရဲ့ Sally makeup ကြီးနော်ဥရဘယ်သူလို့ထင်လဲ Sally makeup ဆိုရေးတယ်သူ့ကိုသူပြောမှမသိဘူးဒီရက်ခါလေးကိုကြည့်ရတာကတော့အသက်ကြီးတော့တေးသေးလေးဆိုရင်အသက်တော့နည်းနည်းကြီးနေတော်တော်ကိုအိုကြီးအိုမဖြစ်တယ်တိလားနော်ဒီဒီဒီရက်ခါလေးကိုကျွန်တော် hints ပေးမယ်အသက်ကြီးရဲ့ဆိုရတဲ့လုံလောက်ပါပဲတူတူကတူကမင်းတူကလူငယ်လူငယ်တယောက်ဆောင်လည်းဖြစ်နိုင်တယ်အဲဘာသာတမားတဲ့မှာလဲအဲ့ဒီလုံအရန်တော်တဲ့လူတွေလည်းဒီလိုရမောင်းလေးတွေရှိတယ်ဩမောင်းမောင်းမောင်းရုပ်ရှင်လောက်ကလည်းဘာမှကိုပြောမယ်ကိုပြောမယ်ဘာသူလဲဆိုတာအခုအရင်ပြောလိုက်ဦးရဲအရင်ပြော
ြောလိုက်မယ်ထင်တာတွေမမဆိုလို့ဒီရမောင်းနဲ့ဒါရုပ်ရှင်လောက်ကတဲ့ဟာကိုပြောမယ်ဥရရင်ပြောတယ်ဘယ်သူလဲတမီးပြောမယ်ပြီးရင်ဟမ်ဘယ်သူထင်လဲသူဘယ်သူလဲဘယ်သူလဲဟမ်သူဘယ်သူလဲဆိုဟီဟီရဲ့ဂျော်တာဘောဂျော်တာဂျော်တာဂျော်တာစီကြီးရာလေးဆက်ဆက်ဂျော်တာလမ်းလျှောက်လို့ရှိရင်လေဟဲ့ဟောဘယ်သူတို့အရင်လားဘာလားနာလားဘယ်သူလဲဘယ်လားတော့အရင်လားရင်လားသူဘယ်သူပေါ့အဲ့လိုထောင်းနေထောင်းနေလာတာဒေါ်သာကဲအဲ့ဒါဆိုရင်မခိုင်လေးရောမခိုင်လေးရောအီစီဂွေအီစီဂွေနည်းနည်းကြီးလာတာအီစီဂွေကြီးလာအီစီဂွေဒါပါလေအီစီဂွေလားပါလေမသိဘူးလေလက်တော့လေးလောက်ပြရကျွန်တော်မသိဘူးအီစီဂွေလားပီစီဂွေလားပါလေအီစီဂွေလို့ဘာလို့ပြောလို့ရလဲမင်းနဲ့ပြောလို့ရလဲပါလေရပ်ပေးမယ်။အဲ့လိုမျက်စိရတယ်ဒီ။ဘာလို့ကြည့်ပြီးပြောတာလဲ။မတော်တော့ပြန်ပေးလိုက်စေ။ဘာလို့ကြည့်ပြောတာလဲ။အာအီစီကွေးဆိုတော့ပီစီလေး။အော်ပါ။ဟောလေအီစီကွေးအရက်မောင်းလေးလောက်လေးနဲ့သေးလေးဆိုတော့ကလေးကလေးသရုပ်ဆောင်ပေါ့ကွယ်ပြောချင်တာသမီးတို့ရဲ့ရင်ထဲမှာဒါကလေးသရုပ်ဆောင်လို့ပဲမြင်တယ်ချစ်ပြီးတော့ပေါ့နော်အမြင်လေးပေါ့အဲ့တော့အီစီကွေးလေးလို့ပဲမြင်ပါတယ်ရှင်။အဲ့လေးပေါ့အဲ့လေးပေါ့။အော်။ရဲအဲ့ကလေးအဲ့တတိလေး။လူလူအဲ့ကလေးလူအဲ့ကလေး။အဲ့လိုအီစီကွေးကိုစိတ်တပါလို့လေး။အဲ့တော့ညီလေးမိကုနာအသေးအသေးနဲ့ကြီးနေတာ။ဒီကညီလေးနဲ့သူအိတ်ခဲ့မှုရဲ့လူတည်းရော။ตัวลูนมูนาปုံสันเล่บ่กว่าลูซินเป๋ลีลูซินเป๋ลีตัวลูพี่บ่หลูนี่ได้เด้บ่เนาะพี่ตัวลูบ่ผิดเด้อซ่แม่แม่สิได้เนาะอ๋อลูลูก็ตะแม่เด้บ่แกเอ้อโอเคโอเคนี่เลยตนใส่เด้บ่เนาะดานี่แม่บี้มาตูตะแม่มาตนแม่น่ะบ่ตามุเฉ็ดเล็ดนี่แหละกูซื้อไปไล่ได้จ้ะจิเดียวเว้ยโอ๊ยกูน่ะตนน่ะเตยดีมาตัวดาเรามาตนอะกูเปล่าแม่หลูอ่ะตนเทนเนี่ยหลูอ่ะดาเฮฟวี่ဖြိုးheavy ဖြိုးတော့မှာ73နှစ်သား heavy ဖြိုးဟောဖြစ်နေတယ်ကွာ heavy နဲ့ဖြိုးတယ်ကတော့နော်လူတော်တော်စုံလာတယ်เนาะအဲ့ဒါအဲ့ဒါဆိုရင် heavy ဖြိုးသိကြပြီဆိုရင် okay ဘာဖြစ်လဲဟဲရလဲ heavy ရဲ့ဖြိုးလဲဖြိုးတယ်ဆိုဟုတ်ကွာကျွန်တော် heavy ဖြိုးတော့မှာသူ73နှစ်သားပဲတော့ဒါအခုလောလောဆယ် heavy ဖြိုးလောလောဆယ်ဒီအခုလက်ရှိ heavy ဖြိုးဘူးမဟုတ်ဘူး73နှစ်သား heavy ဖြိုးဩကဲလေတိတ်နေဘာအရမောင်းအထင်မကြီးရတာအရမောင်းအထင်မကြီးကြဘူးကြီးတာရက်ခါရကဲလေတိတ်ခါကြရဟုတ်ပါပြီညီမလေးရတာမန်ဟာရှင်ဥပေလူကဥပေလူတင်ပါတယ်ဥရဲဒေါ်သာလေးဥရဲဒေါ်သာလို့တင်တယ်ကဲအမောင်းဒေါ်သာပဲမြောက်ဒီစီကွေဒီစီကွေနဲ့ညီလေးဟဲဗီပြိုးဟဲဗီပြိုးလို့သူတို့ကတော့အဲ့ဒီလိုပဲထင်ပါတယ်ခင်ဗျာရက်ခါရဲ့တယုံမန်ကဘာသူဖြစ်မလဲဒေါ်သာအီစီကွေဟဲဗီဖြိုးဘေလူဝသူတို့တွေကတူကရက်ခဖြစ်မလားဒါမှမဟုတ်ဆယ်လီစုံနောက်တွေရဲ့မှန်းချက်ကလွဲနေမလားနောက်အပိုင်းကအားလုံးစောင့်ဆောင်နေတဲ့အဖြေကိုပြောပြပေးသွားမှာပါနောက်တစ်စီးကိုတက်လန်းသွားမဲ့သူကတော့အကျိုးစေချင်ပါဘူးမကျိုးစေချင်ပါဘူးအဲ့ဒါဒီဒီတိုင်းကြီးပဲနေပါစေအော်ဒေါ်သာလို့ပြောEasy Gueso ကျွန်တော်တို့ယူနေပါတယ် Easy Single Grand Rise Signature Streetwear မှာဂုဏ်ယူစွာဖြင့်တင်ဆက်ထားပါတယ် Easy Single မြမအကောင်းဆုံးဒေတာကွန်ရဲ့ Telenor မှာပူးပေါင်းပါဝင်တင်ဆက်ထားပါတယ် Easy Single Commando အဖြစ်အချို့ရေမှာ Co Sponsor အဖြစ်ဂုဏ်ယူပံ့ပိုးပေးထားပါတယ်ဆောင်မြော်ကြီးစုပေးနေတဲ့ပြိသက်များအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာဓမ္မစင်ကမြန်မာအစီအစဉ်နဲ့ကျွန်တော်ပြန်လာပါပြီအခု group C ရဲ့နံပါတ်ရှင်တွေအားလုံးရဲ့တီးဆိုရှင်ပြိုင်မှုပြီးဆုံးသွားပါပြီပြိသက်ကြီးရောကျွန်တော်တို့ရဲ့စုံတော့တွေရောရင်ခုန်ကြမယ်ပျော်ရွှင်ခဲ့ရလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အခုအချိန်ကတော့အရန်ကိုအရေးကြီးတဲ့အချိန်ဖြစ်ပါတယ်အဲ့ဒါကတော့ပထမဆုံးပြိသက်တွေအမြင်ကျင်ဆုံးနဲ့အတိအကျဆုံးမြင်နှဖုံးရှင်ဟာဘသူဖြစ်မလဲဆိုတာကိုဆုံးဖြတ်ရမယ့်အချိန်ရောက်လို့လာပါပြီခင်ဗျာအဲ့ဒီလိုဆုံးဖြတ်ဖို့အတွက်ကတော့အခုဒီခမ်းမကြီးရဲ့မှာရှိနေကြတဲ့ပြိသက်တွေအားလုံးရောကျွန်တော်ရဲ့ဆယ်လီစုံတော့တွေရောတယောက်ချင်းစီမဲပေးပြီးရောဆုံးဖြတ်မှာဖြစ်ပါတယ်ပြိသက်တွေရဲ့မဲတမဲဟာရမတ်တမဲနဲ့ညီမျှပြီးတော့ဆယ်လီစုံတော့ကြီးရဲ့မဲတမဲဟာရမတ်ဆယ်မဲနဲ့ညီမျှပါတယ်အဲ့ဒါကြောင့်မို့တေးသေးချာချာအရန်ကိုဂယူးဆိုင်ပြီးတော့မဲပေးကြပါလို့ကျွန်တော်ပြောချင်ပါတယ် group C ရမျက်နှာဖုံးရှင်၃ယောက်ထဲက၁ယောက်ကတော့ကျွန်တော်တို့ရွေးချယ်ရမှာဖြစ်ပါတယ်၁ယောက်ထဲရွေးချယ်ရမှာဖြစ်ပါတယ်
နှစ်ယောက်ရွေးချယ်လို့မရပါဘူးပြိတ္တတွေရွေးချယ်လိုက်တဲ့မြန်ဖုံးရှင်ဟာသူတို့အသိကျဉ်ဆုံးမြန်ဖုံးရှင်ဖြစ်တဲ့အတွက်ပြိတ္တကြီးကိုမြန်ဖုံးချွတ်ပြီးတော့တချင်းတစ်ပုတ်နဲ့တီးဆိုဖျော်ပြရမှာဖြစ်ပါတယ်နောက်ထပ်ဆယ်လီနှစ်ယောက်ကတော့နောက်ထပ်အစီအစဉ်မှာဆက်လက်ပြီးတော့တင်ဆက်ရမှာဖြစ်ပါတယ်ဘယ်မြန်ဖုံးရှင်ဆယ်လီတယောက်ကမြန်ဖုံးချွတ်ပြရမလဲဆိုတာကတော့ကျွန်တော်တို့ဆယ်လီစုံတော့တင်တဲ့ပြိတ္တကြီးရဲ့မဲပေးဘူးအပေါ်မှာမူတည်သွားပါပြီအဲ့တော့မဲပေးဖို့အတွက်စဉ်းစားနေတဲ့အချိန်မှာသူတို့တွေရဲ့ဖြောပင်းမှုကိုပြန်ပြီးတော့ကြည့်ရှုလိုက်ကြအောင်ခင်ဗျာဘူရှိန်နေပဲပြင်းတဲ့ပြန်လာပြီဘူရညာကြလာကမရှိLote que mio ga lo chimi Noi te ya rue tue pi Noi le lo pu mi Nau sao na ti lu be A teတွေ့ရတဲ့ကောင်းမလေးတယောက်ဖြောက်သွားလို့လိုက်ရှာနေတယ်ညာမွေးပဲလေးရဲ့တွေ့ညာတွေ့မိသလားကိုင်မျော်လင့်ချက်ပြေဝါနဲ့ညာတကားလေးရောက်ဖြောက်တိုင်းလေးမြေကလေးလေးမောင်မိုက်တဲ့ညာလေးဘုဆုံးကျူလေးရဲ့ဆောင်ကြည့်ပေးနေတဲ့ပရိသတ်ကြီးအားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဓမတ်စင်ကမြန်မာအစီအစဉ်နဲ့အတူကျွန်တော်ပြန်လာပါပြီအခုဆိုရင်တော့ကျွန်တော်တို့ရဲ့ဓမတ်စင်ကမြန်မာအဖွဲ့သားတွေရဲ့မဲရည်အတွက်မှုကလည်းပြီးဆုံးသွားပါပြီကျွန်တော်ကိုအဖြေစရင်လေးလာပြီးတော့ကမ်းပေးစေချင်ပါတယ်ခင်ဗျာဝါအခုဆိုရင်တော့ကျွန်တော်လက်ထဲမှာအဖြေစာရွက်ရောက်ရှိနေပါပြီအကြခင်မှာရင်ခုန်စရာကောင်းတဲ့အဖြေကိုကျွန်တော်ကြီးညာပေးมาဖြစ်ပါတယ်အခုပထမဆုံးနောက်တစ်ဆင့်ကိုတက်လန်းသွားမဲ့သူကျွန်တော်မြန်မြန်လေးကြီးညာလိုက်ပါမယ်နောက်တစ်ဆင့်ကိုတက်လန်းသွားတဲ့သူကတော့ရက်ခနည်းနည်းတင်းနဲ့ဖိုးပါရောဖြစ်ပါတယ်ဟင်ကျွန်တော်လည်းနောက်တာပါဩတော့ဘာလုပ်ကြအခုပြိတ္တတွေရင်ခုန်အောင်ပထမဆုံးနောက်တဆင့်ကိုတက်လန်းပြီးတော့ဆက်လက်ပြီးတော့ဖြောပြေဖို့အလဲရပါတယ်သူကတော့နနဒီ congratulations မှာနောက် season ဒီမှာဆက်လက်ပြီးတော့အခုလိုမျိုးဖုံးကွယ်ထားနိုင်ဖို့အတွက် fighting okay ကဲကိုဖွားရတော့ပြီလေမလေအမ်နော်ပြောကြည့်ကဲအခုဆိုရင်တော့ခက်စိမ့်စိမ့်ပဲသူတို့နေတော့ကိုခက်စိမ့်စိမ့်နေပဲမစ်နားချစ်နေကြချစ်နေစားတာဟဲ့အော်ငါတော့သွားပါပြီကွာတဲ့မင်းကတော့ okay ဘောတဲ့ကတယောက်ကတော့
တယောက်ကတော့တွေ့မယ်ပရိသတ်ကိုချွတ်ပြရမှာမျက်နှာဖုတ်မျက်နှာဖုတ်အဲနောက်တရားနောက်ထပ်အစီအစဉ်တွေမှာကျွန်တော်တို့ဆက်လက်ပြီးတော့တင်ဆက်ဖျော်ဖြေအောင်မှာကျွန်တော်ယူနတ်တယ်တော့ကျွန်တော်ယူနတ်တယ်တော့အဲ့တော့နောက်တစ်ဆင့်ကိုတက်လန်းသွားပြီးတော့ဆက်လက်ပြီးတော့ဖျော်ဖြေပေးရမယ့်သူကိုကျွန်တော်ကြီးညာခြင်းပါတယ်နောက်တစ်ဆင့်ကိုတက်လန်းသွားမယ့်သူကတော့ကိုဘွားရေထပ်ပြီးတော့ congratulations ပါနောက်အပိုင်းဒီမှာဆက်ပြီးတော့เนาะညနေဖို့ဖိုးဝဲထားဖို့အတွက် fighting အောင်မွေးထားအောင်မနော်ကဲအနားယူလို့ရပါပြီအော်လက်ဆက်တက်တော့ပရိသတ်ကြီးရန်ကိုမြင်ကျင်နေတဲ့မျက်နှာပုံးပိုင်ရှင်เนาะ super selly ကြီးကကိုရက်ခဖြစ်ပါတယ်เนาะကဲအဲ့တော့ရက်ခဘယ်နှရက်ခရက်ခကြောက်ရက်ခဒေးလီနဲ့ရက်ခဒေးလီနဲ့ရက်ခလို့ပြောလားဒါပဲလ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 ဲအဲ့တော့အဲ့တော့ဟဲ့ဒီမလေးဟိုဒီမလေးဟဲ့ဟိုသူတို့ရွာကိုရေးထားပုံလေးဘာဖြစ်လို့စနေကနေနေမလေးစေအောင်လားဟာဆယ်လီဆယ်လီစနော်တရားသူလဲဆိုရယ်ခေါင်းစုကြီးကိုချွတ်ဆဲခြင်းမလို့ကြောင့်ထင်တယ်ချွတ်ဆဲခြင်းပါလိပြိတ္တလေးချွတ်ဆဲခြင်းပါဘူးမချွတ်ဆဲခြင်းပါဘူးအဲ့ဒါဒီတိုင်းကြီးပဲနေပါစေရရဒီတိုင်းအိပ်ပါစေကျွန်တော်ကြည့်ချင်ပါဘူးဒီပြဿနာကဲတော့တူခုအရင်ချွတ်ဆဲခြင်းနေပြီဒီကလည်း ready ဖြစ်ပြီလားမဖြစ်ဘူးကျွန်တော်လည်းပြောကျွန်တော်မြန်မြန်လေးမေးမယ်ပါကျွန်တော်မြန်မြန်လေးမေးဦးရိုင်တူဘယ်လိုတင်လဲမြန်မြန်လေးပြောတော်တာလို့ပြောတာပဲလားဘာဟော easy ကွေးဆိုတာပဲလားထပ်မပြောင်းလောက်လားညီလေးရော heavy ဖြိုးလေဟာခုနအတိုင်းပဲလားညီမလေးတမိန်ပေါ်တွန်းနောက်တာဟိုဟာဥပေလူကတမိန်ပေါ်ဆိုတယ်ဥပေလူကแกအဲ့တော့ကိုရခိုင်အားလုံးကတောင်းဆိုနေပြီကိုရခိုင်ရဲ့တယုံမှန်ဟာเนาะဒီသေးသေးလေးပေါ့เนาะအပြင်မှာအကောင့်သေးသေးလေးဟာဘယ်သူလဲဆိုတော့သူကသိနေကြပြီကဲအဲ့တော့မျက်နှာပုံးချွတ်ဖို့အတွက်အစင်းနေဖြစ်ပြီလားချွတ်ပလိုက်တော့ချွတ်ပလိုက်တော့အဲ့ဒါဘယ်သူလဲဆိုတော့ကျွန်တော်သိတယ်ဘယ်သူလဲသွေဖအောင်တော့လေအောင်တော့လေငိုးတယ်သူမျက်နှာပုံးချွတ်တော့ငိုးနေမျက်နှာပုံးချွတ်ဆိုပါလေဒါဒီလိုကစားတာလေအစင်းနေဖြစ်ပြီလားနော်မျက်နှာပုံးချွတ်မယ်စနေပြီလားတကယ်ချွတ်မယ်ပေါ့ဟုတ်လဲဟုတ်လဲโอเคအဲ့ဒါဆိုရေခါကိုမျက်နှာပုံးချွတ်တော့နောက်လှည့်ခိုင်းတော့ကဲအဲ့ဒါဆိုရင်ကိုရေခါကြီးမျက်နှာပုံးချွတ်ဖို့အတွက်စနေပြီနောက်ကိုခဏလေးလေးရွာခဏနောက်လှည့်လိုက်ညွန်ပြချလိုက်ရေခါကြီးနောက်လှည့်ပေးပါမလဲညွန်ပြလေဟာဘာလဲဟူရရစိတ်မချဘူးတဲ့နောက်လှည့်ဆိုဘာတော့ရေခါကြီးနောက်လှည့်နောက်လှည့်ရေခါကြီးမကြည့်ပါဘူးမကြည့်ပါဘူးကြည့်ပါဘူးကျွန်တော်တို့ကယူနတ်ပါတယ်ကျွန်တော်ယူနတ်တယ်ဟုတ်ပါလားဟုတ်လေနော်စိတ်ဘာမှမပြည့်စုံဘူးကွာဒီမှာအားလုံးကရက်ကောက်ယူနေကြပြီနောက်လဲလို့ရတယ်နော်နော်လွတ်လပ်စိတ်ချလက်ချလဲလိုက်ဘူးသူကဘာမှမစော်ကားဘူးလဲလို့ရပြီရပြီရက်ခရပြီလွတ်လွတ်ညွန်ညွန်လေးနေပါရရက်ခအစင်းနေပြီလားအားလုံးတည်ကျနေပြီလားတည်ကျနေပါပြီတည်ကျနေပါတည်ကျနေတာဆိုရင်ခိုင်သိကြီးလောက်လေးဝပေးစမ်းဖေးဝပြည့်နေလည်းဘလို့ဖြစ်သွားဖြင်းကနေဖြစ်သွားဘလို့ဖြစ်သွားတာကြီးဖြင်းလေစမ်းတာကြီးဖြင်းစမ်းအော်ကိုကြီး
ဤစီစဉ်ကို Grand Rise Signature Streetwear မှဂရုစွာဖြင့်တင်ဆက်ထားပါတယ်။ဤစီစဉ်ကိုမြမအကောင်းဆုံးဒေတာကွန်ရဲ့ Telenor မှပူးပေါင်းပါဝင်တင်ဆက်ထားပါတယ်။ The Cave ရုပ်ရှင်ကားကြီးကိုမင်္ဂလာဆင်မြင်ရုပ်ရှင်အောင်မှပြသနေပါပြီ။အားလုံးတည်ကျင်နေပြီလား။တည်ကျင်နေပါပြီ။တည်ကျင်နေပါပြီ။တည်ကျင်လာတော့တည်ကျင်လာတော့ဆိုရင်ခိုင်သိကြီးလောက်လေးပါပေးစမ်းဖေမပြင်းနဲ့။တော်သားလေကလေးကလေးသယုံဆောင်ပေါ့ဝဲပြောချင်တာဥပေလူကလို့ပါအရမောင်းအထင်ကိုမကြည့်ရလားသတုံးနှစ်သားဟဲ့ပြီးဖြူဘသူလဲဘသူလဲဘသူလဲသူဘသူလဲချလို့ရပါပြီโอติดเนี่ยกว่าดีลูซันเปโอเอาดอกชุดตาเนี่ยไม่ดูซะกะเล้มวยซะဖြစ်နေတယ်เอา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 เปีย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 เลยว่ะกูนักงานเนี่ยไปให้พี่บ่าวเว้ยฮะหลูดิเว้ยฮะฮะแกๆๆๆเดี๋ยวญาติญาตินี่ตะไล่ป่าวญาตินี่ตะไล่ป่าวญาติตัดมายาเว้ยပြောပါလေတနေ့ရတော့ကြီးပါလေလို့ဟုတ်မရိုက်နဲ့ဘာလဲဒေါ်ထားတဲ့ဒေါ်ထားဘလူးလို့ဝတ်မလားဟုတ်ပြီမဟုတ်ကိုလည်းထင်လိုက်တာဒီမှာဒီလူစံပဲကဒီလောက်တော့သူမစိုးတတ်ပါဘူးပေါ့နော်ဒီဘလို့မှမထင်မိဘူးဒေါ်ထားတော့ပဲစိတ်ဝင်စားတာသူကြိုက်တာဘာကြီးကျမ်းပါကြီးလည်းမကောင်းဘူးဘာလို့ဒီရပါလဲဒီလိုတတ်တူရဲတူအကြံတူရဲဆိုတော့ तू စိတ်ထဲမှာဒေါ်ထားလို့ပြောလိုက်တယ်ဘလို့ဖြစ်သွားဖြင်းကနေဖြစ်သွားတာဘလို့ဖြစ်သွားတယ်ကျမ်းပါကြီးပါချိုးရင်းသွားတာလက်ခံစား तू ပြောလိုက်တာနဲ့ကျမ်းပါကြီးပါချိုးရင်းသွားတယ်ဟိုကလည်းပြောတယ်ဘေလူးပါတဲ့ရှိတာတော့၃ယောက်ကဘေလူးပါခင်လိုက်ကျော်သူရဲ့ဒီဘောလီကဒီ၃ယောက်ပဲရှိတာဟုတ်ဘာလို့ဘလို့ကိုခင်လိုက်လို့ပဲလာလဲသမီးအတည်းကြော်နဲ့စားကြောင်တမီးတကကြော်ဆိုပြီးတမီးကပြောကြော်ပေလူဝဖြစ်သွားကြော်ပေလူဝဖြစ်သွားတော့ဗာကြော်နေဘူးဘာဟုတ်ဒီတိတ်ပြပါဟာလေဘာဖြစ်လို့ခဏနဲ့ပြခိုင်းလဲအဆိုင်ကိုလှုပ်ခိုင်းအမြဲတမ်းလို့ဒီလိုပဲလှုပ်နေဘယ်လိုလှုပ်လို့လှုပ်ကြည့်ပါသူတံပဲအရင်ရှိတယ်နော်မပြောသေးဘူးကြော်ထူးပေးရတဲ့နာမည်ထွန်းနှုတ်ရှိတယ်လှေးဝဲနာမည်ရှိတယ်ကျုံးဝေဆုံးနဲ့တိုင်ပြောလိုက်ရမလားအေးအားကြောင့်ကိုငါငါကြိုးခဲ့တာကဲထွန်းတော့ခုနကအဲ့လိုအဲ့လိုလေးလုတ်ခဲ့တယ်လုတ်ပြကြည့်ပါခုချောလုတ်ပြကြည့်ပါကိုတက်တော့လုတ်ပြတာလေအဲ့ तू ဘာ तू ကဘာတွေမြင်လဲမသိဘူးပြတယ်မှန်ပါတယ်ကိုဟာဆိုင်လုတ်ခိုင်းတာအဲ့ तू လုတ်လိုက်ဟာဆိုင်မဖြစ်ဘူးဘာဖြစ်လဲအဲ့မှလေဟုတ်တယ်ဟုတ်တယ်ဟုတ်တယ်ထွန်းလုတ်ခိုင်းတာမ तू ဟာနေတာဒါ तू ဆော့ဆော့ပြောနေတာကိုကလက်ကမတန်းတော့ဒီတန်တာလေးလုတ်ပြတယ်ဥစားကိုချောလုတ်ကိုချောလုတ်ဆိုင်ရကဲ तू လက်တန်းရတာလုတ်တာဘာလုတ်ပါစေခုခမရဟိုမဟုတ်တော့ဘူးလားတန်တာဖြစ်သွားပြီလားဘယ်တန်တာဟုတ်ပြမတန်တာလေးဆိုကိုလက်ကမတန်တာဟိုသူကသူတန်တာကိုဆွဲပြောလားတန်တာမဟုတ်တော့တန်တာဖြစ်သွားတယ်တန်တာမဟုတ်တော့တန်တာဖြစ်သွားလို့တန်တာဖြစ်သွားတီလာပြောရင်အေယာနဲ့စကားများပါဘောတီလာဟိုကနှစ်ဖူးပြောင်းနေပြောင်းနေတာတက်သွားမယ်ဟိုကနှစ်ဖူးပြောင်းဒီကလည်းဒီကလည်းဒီကိုရှိတဲ့အင်အားတော့ရှိပြီဒါပဲအော်ခုကတော့ထူးသခင်ပဲပေါ့ဟာထူးသခင်ပဲဒါပဲဟာဟုတ်တာအလုံးပေးတဲ့ကြီးတည်အောင်လို့ညီမတိုင်းနိုင်ငံလို့တကဘာလို့ပြောလိုက်တာပါကျကိုကျော်ထူးရဲ့အမျိုးသမီးနာမည်ကထူးသခင်လို့သူကချစ်စနိုးလေးနဲ့ခေါ်တာထူးသခင်ကျော်ထူးရဲ့တခင်ပေါ့ကွာဒါပဲလေကျွန်တော်ကကျော်ကြီးကျွန်းကျော်ထူးတော့ထူးထူးရဲ့တခင်ထူးရဲ့တခင်ထူးသခင်ပေါ့ထူးသခင်ဟိုကတခင်ကခေါ်လိုက်လို့ရှိရင် तू ဟာဒါပဲလို့ပြီးသွားရှာလေးတားလေးသမင်းကြီးရဲ့ညချကြေးတာတဲ့ကောခေါ်ရောမလို့ခေါ်လို့ထူးတခင်လို့ပြောပါတယ်အားလုံးကတိနေဒါပေမဲ့ဥကိုချင်းလုံးအားကြီးလို့သမီးတို့ရောအမွှေးနှောက်တွေရှောက်ပြောနေတာညီမလေးညီမလေးအမွှေးစိန်လုံးနေ
အဲ့လိုရောမစော်ကားနဲ့လေဒီဒီရွယ်ဒီရွယ်ကြီးကိုဥလို့တော့မခေါ်နဲ့လေအကိုဖေးအဲ့လိုတော့ဘယ်လိုဥလဲကိုကြီးအဲ့လိုတော့မလုံးနဲ့လေကိုကြီးကိုကြီးဆင်လာဒီမှာဒီမှာဒီမှာကိုကြီးကိုကြီးကိုကြီးတော့မကုန်းကိုကြီးညီမတို့ပဲပြောတယ်လူဆန်ပဲဆိုလူဆန်ပဲမဟုတ်ဟိုဟာလေရက်ခပစ္စည်းလေရက်ခပစ္စည်းလေဘယ်နေရာပစ္စည်းလဲပြောနှခါဟာလေဟောကျေးဇူးတွေကပိုးဆုံးကျူးကြတဲ့ဟာသူလုံနေတယ်တို့ကြီးပိုးဆုံးကျူးကဲဘာပဲဖြစ်ဖြစ်ပါပိုးဆုံးပြပြမှာမပြတတ်တာနော်ဥကျော်ထူကြီးကနော်ဒီအတန်ဒီအတန်ကြီးနဲ့ဒီလောက်တော့ကောင်းဖြောပြနိုင်နိုင်မယ်လို့ကျွန်တော်တော့လိုကမထင်ခဲ့ဘူးလူနဲ့အတန်နဲ့ရုပ်နဲ့တထက်ထဲမကြောက်ဘူးမကြောက်မကြောက်ဘူးကျွန်တော်ကကျွန်တော်တို့ကဒီ state တွေမှာဒီ illusion တွေပြပြတချင်းတွေဆိုကြတယ်ဒါပေါ်တယ်ဆိုကြတယ်ဆိုတော့ဒီပေါ်တချင်းကိုစီးလို့ဝါလို့စီးမဲ့ကမ်းမဲ့ဆိုကြတာတကယ်ဘောင်နေရလဲဆိုတော့အမ disqualify ဖြစ်တာပဲအမဆော့ခုစဲနဲ့တတ်တော်တာပဲကိုကူစဲနဲ့တတ်တယ်သူတမဲ့ဖြစ်သွားတယ်ကိုကူကိုကူစဲနဲ့တတော်ဥခုစဲတေရောလားနဲ့ရိုင်းမဟုတ်သူတတ်နဲ့ရိုင်းမဟုတ်နော်ဘာပဲဖြစ်ဖြစ်ဥချော်ထူကြီးဒီလိုမျိုးနော်ဟိုတချင်းဆိုတာတော့ဒါကျွန်တော်ပထမဆုံး तू ဟိုလူလိုပေါ့လူလိုဆိုတာ तू နဲ့ရက်ခဟိုရက်ဟိုရက်ခရက်ခဆိုရက်ခဆို तू လူလိုဆိုတာကိုကောင်းပါတော့ဒါပထမဆုံးကြည့်မြင်ဘူးလားကျွန်တော်အရင်ပေါ့နော်ဘလူးနေလူတန်ထွက်လာဆိုတမျိုးကြီးဖြစ်နေဟုတ်တယ်အဲ့လိုပြောပါအဲ့လိုပြောပါအဲ့တော့အဲ့ဒီအတွက်ဦးကျော်သူကြီးအတွက်ကျွန်တော်လက်ခုပ်တန်လေးတော့ချီးမြှင့်ပေးပါဦးဗျာပြီးတော့ဦးကျော်သူကြီးကိုအင်တာလေးနဲ့ဖြူးချင်ပါလားဖြူးပါဗျာဗာဖြူးမယ်ဟောဒီအစီအစဉ်ကျွန်တော်ဓမတ်စင်ကမြန်မာအစီအစဉ်ကိုဘာဖြစ်လို့ဝင်ပါဖြစ်တာလဲကဲတားကြီးဖြစ်လဲစမ်းတားကြီးဖြစ်စမ်းဖြစ်တားကြီးဘယ်ချက်ချင်းတားကြီးဖြစ်သွားပြောလိုက်လေအဖေပြေးမယ်လို့ဟုတ်တယ်အဖေလို့ခေါ်မကောင်းခိုင်ခိုင်ကလည်းကိုယ်တိုင်စိတ်မဆိုးတာဘူးရလေဟာလားအော်ရေးပြရမယ်ကလည်းတားရလေပေါ့လေမိုးလည်းဒီလိုရကြော်ထုအဖေဖေးတော့ခုတော့မခေါ်ရတော့ဟုတ်လေပါလားတလားဒါတော့ဟုတ်ပြီကျွန်တော်ခင်ဗျားလည်းတယောက်ကျွန်တော်လည်းတယောက်လေဘယ်ကြည့်ပါလဲဒါပေမဲ့တကိုးတကိုးပဲရလှချငယ်ကျွေးနေတာပဲပါလာပြီကဲဦးကျော်ဒီပြောပါအောင်ဘာဖြစ်လို့ဘာပါဝင်ဖြစ်ခဲ့ရတာဗလဲအဓိကတော့ကျွန်တော်တို့ entertainment ပေါ့ကျွန်တော်မြန်မာနိုင်ငံမှာရှိတဲ့လူတွေအားလုံးကစိတ်တော်ကလေးရှိကြတာအဲ့ဒါလေးကိုပျော်သွားအောင်ဘလို့ဘယ်နေရဘယ်ရှူတောင်းနေပါဝင်ပြီးဖြောပြရမလဲဆိုတဲ့စိတ်လေးရှိတဲ့အတွက်ပိတ်တက်ကြီးစိတ်ချမ်းသာအောင်အဲ့ရည်ရွယ်ချက်နဲ့ဒါဝင်ပြီးဖြောပြအရင်ကောင်းမွန်တဲ့ရည်ရွယ်ချက်ဖြစ်ပါလေခင်ဗျာနော်ဦးကျော်သူကဦးကျော်သူကငကိုတွေကပရိသတ်တွေကိုနော်လူတွေကိုပျော်ပျော်ရွှင်စေခြင်းမို့အမြဲတမ်းကြိုးစားနေတဲ့လူတစ်ယောက်ပါနော်အခုလည်းသူ့ရဲ့ရည်ရွယ်ချက်ကနောက်တစ်ခုကလည်းပရိသတ်တွေပျော်ရွှင်ဖို့နော်စိတ်မောတွေပြည့်စုံဖို့အတွက်ဦးကျော်သူရဲ့စိတ်ဓာတ်ကိုကျွန်တော်လေးစားပါတယ်ကဲပြီးတော့နောက်တစ်ခုမေးချင်တာအခုဦးကျော်သူကြီးဒီဟိုရက်ခိုင်ထဲမှာဝင်နေတဲ့အချိန်မှာဟိုဆက်လီစုံတော့ကြီးတွေနေပေါ့ဦးကျော်သူနဲ့အနည်းဆက်ဆုံးတူအောင်သူတို့ခက်မှန်းနိုင်ကြတယ်ဟုတ်တယ်နော်အာဥမာဒါဦးကျော်သူဖြစ်နိုင်နေဆိုရင်မေးခွန်းနေမေးတဲ့အချိန်မှာဦးကျော်သူရှင်ထဲမှာဘလို့ feeling တွေဖြစ်သွားလဲဟုတ်ဖိုးတော့မတ်ပွင့်လင်းပြောရင်တော့ဖိုးတော့ဟောမမှန်ကဲကဲအများဆုံးပြောနိုင်ပါသေးစုတောင်းတာဟုတ်ပြီချွတ်ချွတ်ဒါကြီးချွတ်ချင်နေပူဝိုင်းနေတာအခုကဟိုတွိုင်းလဲသွားလဲဒါကြီးအုပ်သွားဘယ်နေရာသွားသွားအော်ဒါမှမဟုတ်ကိုကတော့ဘုံဝင်တော့မြင်သွားတယ်ဘာလို့ဆိုဘယ်နေရာသွားတာစီကျူဒီပိုင်းနဲ့ဘုံဝင်မြင်သွားတာအခန်းထဲမှာမထွက်ရဘူးအဲအခန်းထဲထွက်ပြီတော့အဲ့လိုမျိုးသူပိတ်လောက်နေတော့ကြိုက်တယ်ဗောဟုတ်တယ်သူဟမ်စီကျူဒီကဘင်းကလက်မောင်းလေးကိုခြင်သွားလားအဲမကိုင်းပါဘူးမကိုင်းဘော်ဒီကတ်ပြောင်းယူလိုက်တာဩဒါကျော်သူရဲ့ဘောကပထမဆုံးပဲအဲ့ဒါထောင်ကြတာမသားဘူးသူရောက်ဖူးတဲ့နေရာပဲလှမ်းလှမ်းပြောနေတယ်ဒီရက်ခအဝိစာကြီးဝစ်လိုက်တယ်ဗောနော်ဒီရက်ခအဝိစာကြီးဝစ်လိုက်ရင်ကျော်ထူးကဒီရက်ခကြီးဗောနော်ရက်ခကြီးတော့မဟုတ်ရက်ခပေါက်စမက်ရှ်ဖြစ်သွားတယ်လို့ရက်ခစမောရက်ခစမောဗောအဲနော်အဲ့လိုရက်ခကြီးဖြစ်သွားတယ်လို့ကိုကိုကိုခံစားမိလားခံစားပါတယ်ဘာလို့ခံစားလဲခံမိစားလဲအဲဒီလိုပဲဘန်းလေးနဲ့ဗောဘာလို့ဟာသူလည်းလူရှင်တော်ဖြစ်လာပြီသလားဟုတ်ကျွန်တော်လူရှင်တော်လုံးချင်တာမလုပ်ပါနဲ့ဟိုမှာထွန်းထွန်းရှိတယ်ဟိုဥယျာဉ်ရှိတယ်ဟောတာလေဥယျာဉ်တို့ဦးကျော်တို့ကတက်ကြည့်ပါကြီးလေးနဲ့လည်းခဏခဏနဲ့ဟိုတက်ပြုံးပြလိုက်ပြင်လာတယ်လေအတက်တူးတူးလာသေးတယ်ရှင်းရစားနေရလေကျွန်တော်သူကျွန်တော်သိတယ်ကျွန်တော်မှန်ဘလူကနေကြောင်းနေတာအုန်းနေရကျွန်တော်ကြည့်နေဟိုဘက်ထက်ကဘယ်နေရောလဲဘယ်နေရောလဲအဲ့ဒီနေငေါထွက်နေတာနှကောင်းနှကောင်းအဲ့ဒီကျနေရိပ်မိတယ်ဘလူဘာဘေးဘေးခုနကမေးတာဘလူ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 အဲ့လိုပါခုနကပြောတာဘလူဘလူမေးလိုက်တာအင်းဘလူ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 းဆိုရဲဆိုတော့ရခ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 ပေါ့ရခဖြစ်သွားလေရခဖြစ်သွားလားသူအခန်းစားချက်ကိုကြောင်းမေးထားတာခဲ့လို့ပါပြောပါရခဖြစ်သွားလားဆိုတော့ဖြစ်အောင်တော့ကြိုးစားတာပေါ့ဒါပေါ့ဟုတ်တယ်မလားဘာလို့လဲဆိုတော့ဒါဘယ်ဝတ်စုံမဲ့ဟုတ်ပေါ့ဥမာဟိုဖိုးဝါယုတ်ပဲဟုတ်ပေါ့ဘယ်ဥစားပဲပဲဝတ်ထားတဲ့ uniform နဲ့ဟိုလက်ရောညီတွေစအောင်နေတတ်ဖို့နော်တော်တော်ကြင့်ကြတယ်ကြိုးစားတယ်ဘာလို့ဆိုတော့ဟိုထိုင်ရထတာအစားဒါတွေကတော်တော်ထိုင်ရထတယ်တော်တော်ခက်တယ်ကရထိုင်တယ်လည်းထိုင်လို့မရဘူး
ဟုတ်ပါတော့ဒါပေမဲ့အဓိကကျွန်တော်ခုနပြောဆိုပေါ့ရှင်းမှာကျွန်တော်ပြောခဲ့သလိုပဲပေးတော့ကိုဖြောပြင်းတဲ့စိတ်ကအများကြီးရှိနေတော့ဒီမှာဘယ်လောက်ပဲဒီအဝတ်စားတွေနေမဲ့ဝတ်ထားဝတ်ထားစိတ်ကအဲ့တဲ့ဟိုမှုတွင်းတာတယ်မှုဝင်တယ်မှုဝင်မှုဝင်တာပေါ့မှုမှုအခုလောက်မေးလို့ရလားဟုတ်ကဲ့ဒီစားပြီးထွက်လာတဲ့ချိန်ကဘာဖြစ်လို့ထောင်းနေထောင်းနေအဲ့ဒါကမနေ့ကဒီမှာကျွန်တော်ခလုတ်တိုက်ပြီးလဲလာတာအော်ကျွန်တော်တို့ပြင်မာပြောတော့မဟုတ်ရဲ့ကျိုးနေတာလေဘာလို့ကျိုးရမလဲဟမ်မျက်လုံးကအပေါ်ရှေ့ပဲမြင်ရတာအောက်မမြင်ရအောင်အဲအဲ့ကြောင့်တန်းနဲ့မနေ့ကလဲအခုခုနတော့မှကရထိုင်ဘွန်းနဲ့ချော်ကြသေးတယ်ကရထိုင်မှာပြုတ်ရတယ်ဟမ်ကရထိုင်ကျိုးရတာဟုတ်တော်သေးတယ်သူကလူမဖြစ်လို့ဟဟလားအဲလူမဖြစ်စေချင်တာတော်တော်ကလူမဖြစ်ချင်တာဖြစ်ကရထိုင်မဖြစ်လို့ရေးကြည့်သူကပုံစံပဆက်ကိုဖြစ်စေချင်တယ်လကားစားလာပါကိုကျော်သူရဲ့တကယ်ပြောတာပါဟုတ်ကဲ့ပါအခုဦးကျော်သူကိုကျေးဇူးအများကြီးတင်ပါတယ်အဲ့တော့ပရိသတ်ကြီးအတွက်တချင်းလေးတပုတ်နဲ့ဖြောပြေးပေးဖို့ကျွန်တော်မေတ္တာရက်ခံကြပါတယ်တပါတော့ပြောအဲ့လိုမပြောဘူးဆိုပါတော့ပြောတို့ကဆိုထားတဲ့အတန်ကိုတည်ရနော်အဲအခုနောက်ထပ်အတန်တန်နဲ့ထပ်ဆိုပြဟုတ်ကဲ့အားလုံးကိုကျွန်တော်နားပိတ်ပြီးတော့တော်တာစီခိုင်းလိုက်ပါမယ်ခင်ဗျာအဲ့ဒါကတူရှိတဲ့ချင်းလေးကမဆိုခင်လေးမှာဒါဒီဘွဲ့မှာမခိုင်တို့ဘာတို့လာရောက်အားပေးတဲ့ပေတတ်ဒီရောမိုင်လေးတို့ထွန်းထွန်းတို့အားလုံးယေရှုတင်တဲ့ပေတတ်ကြီးကိုဖြောပြေးတဲ့နော်ကျွန်တော်လည်းပူပေါင်းလို့ဖြောပြေးတော့ဟုတ်ကဲ့ကိုကြမပေါဘူးမဟုတ်သူကကို့ဖေရွေးလောက်ရှိတဲ့ကြတော့မထည့်ပြောတာမလိုတော့ဘူးထည့်ပြောတာမလိုတော့ဘူးပါပိတာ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 တော့မလန်တွေ့လားကို့ဖေရွေးလောက်တဲ့လူရှင်ထဲမှာရှိပြီလားရှင်ဘာထဲမှာရှိပြီလားအဲ့ဒါပေါ့နော်ပါပြီသားရင်ပါတမှာရှိပြီသားဒါပေတခုရှိတယ်ကျွန်တော်ဒီမှာဖြောပြေးနေပေမဲ့လေအနုပညာအတမတစ်ယောက်မှာရင်ထဲမှာခံစားချက်လေးရှိဒါပေါ်မှတ်ပါတယ်ဒါကျုံတုံလေးကိုကျွန်တော်ရခံစားချက်ကိုဖွင့်ပြောမယ်တချင်းနဲ့လဲလိုက်မယ်ခံစားချက်လေးဩဦးကျော်သူရင်ထဲကဟုတ်တယ်အစ်မန်ဟုတ်တယ်အတူတွေကိုမဟုတ်အစ်မန်အစ်မန်အစ်မန်ရှုပ်ရှက်ကိုခံတယ်အစ်မန်တွေကိုအစ်မန်ကိုချပြမယ်အဲ့ဒီတက်ကိုလားဘာလို့လဲခုလှုပ်ထားတဲ့ပုံစံကရက်ခပုံစံဒါပေါ်ဟုတ်တယ်နော်ရက်ခကြီးရက်ခဆိုရင်မတိတာတော့ရှိရမှာပဲမဲတိတာလားမတိတာလားမဲတိတာမဲတိတာမတိတာမဟုတ်ဘူးဘီကိုသောမတိတာလားအယုံကိုသောနဲ့ဟိုနေ့နဲ့ခေအေယာနဲ့ပြဿနာတက်သွားမယ်နော်မနိုင်ဘူးအဲ့တော့တခုရှိတယ်ဗျအာဒေါကိုညီရင်ညီမတွေပါပဲရှက်လဲရှက်ပါတယ်မရှက်လဲမရှက်ပါဘူးဟုတ်ပါဘူးလို့ပြောရမယ်ရှက်လဲရှက်တယ်ပေါ့ဒီရုပ်ရှင်နယ်ပယ်မှာကျွန်တော်ကိုစိတ်ဝင်စားနေတယ်မင်းသမီးလေးတယောက်ရှိတယ်ဒါလေဒါလေဦးရရတော့ပါဘာဦးကျော်သူတဲ့ရေကြတော့ဟမ်ပိုင်စီရတော့ဖြစ်ပြခင်ဗျာဟိုဓာရှိလားဟုတ်ကောကိုထိုးတတ်ချင်လို့သူ့တဲ့တာဝါလို့တာဝါတော့တလားဖြစ်သွားတာဖြစ်သွားတာဟောဒါမခိုင်လေးကတော့နည်းနည်းထိမ့်ပေးပါဒီယူယူထိမ့်တာပေးချေဝင်တာသူချေဝင်နေတာဒီယူယူမခိုင်စိတ်တွေများတယ်ချေလို့ဖြစ်နေတာမခိုင်စိတ်တွေများတယ်ခိုင်စိတ်တွေပြောင်းလို့ပြေးလိုက်မယ်လုပေးလိုက်အဲ့တော့ကျွန်တော်ကသူကတပတ်သက်ကြိုက်နေမခိုင်လေးရဲ့ဒါပေမဲ့ကျွန်တော်ကလည်းခုနဲ့အသက်ရွယ်ချင်းကကွာခုသမီးလောက်လည်းရှိတယ်လေခံစားလို့ခုကလေးနှစ်ပဲရှိသေးတာဗျာအဲ့တော့သူကကျွန်တော်ကိုအရွက်တိုက်ပြီးတော့အိမ်တော်ပြုတ်သွားတယ်။အော်။ကျန်တဲ့လူနဲ့အရွက်တိုက်တိုင်းကြော်ထုခံစားလို့ရတယ်။အရွက်တိုက်သွားတယ်။အရွက်တိုက်တာ။အရွက်တိုက်တော့ကြော်ထုတောက်မှာပေါ့။ဒါမှကြီးသူကအရွက်တိုက်သွားတယ်။အရွက်တိုက်သွားတယ်။အဲ့တခြားလူနဲ့အိမ်တော်ပြုတ်သွားရင်အပြင်လောကသားနဲ့အိမ်တော်ပြုတ်သွားရင်ကြော်ထုခံစားလို့ရတယ်။ကြော်ထုခံစားခံပြီးတော့သူကဘာလဲဆိုတော့ကိုယ့်ရဲ့အမှုပညာအတိုင်းအဝန်းအလူတယောက်နဲ့အိမ်တော်ပြုတ်လိုက်တာ။အော်ဒါခံစားခက်တယ်။ခံစားရတတ်သွားတယ်။ကျွန်တော်ကလူရှင်တော့သူအိမ်တော်ပြုတ်သွားတာကအဆူတော့ဩကျွန်တော်ကကြော်ထူဟိုကရွှေထူဩဟာအဲ့တော့ရွှေကအမြဲတမ်းအနိုင်ယူနေရွှေအနိုင်ယူခဲ့တာတော်တော်ကြာနေပြီအခုဆို12သိန်းကျော်သွားပြီလေ12သိန်းကျော်သွားပြီအဲ့တော့သူ့ကိုမဲသီးလာလို့သဘောထားပြီးတော့ပေးတာကြီးသူဘယ်တွေရောက်နေတယ်ဘာတွေလုပ်နေလဲဆိုတာကျွန်တော်ရှင်းဖွင့်လိုက်ပါโอเคဟုတ်ကဲ့လေโอเคနော်โอเคခင်ဗျာYeah, I'm
ใจซาโคโรงามยาพยาตัวแลดูดูเฮ้ยจ้องตัวแลดูคุณยารอดแลดิชาบ่เฮ้ชิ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 กับพี่ควานว่ารอจอเป็ดดูแลนี่ยามาแลลูจีนาดูเลยแกเว้ป้าจ้องยาโจดังสามีดาเลยโอ้แลบีลาเมลาบีลาติตวีโลเมนิบลาเว้ชิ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 กับพี่ขอตอรอโจเป้ดูแม่นี่ยามาแลลูลูกกะลูกกะเชนีมาเปลี่ยนองโนวีไปองบ่เชนีมาเปลี่ยนตะญาโนวีนี่ดาบ่ล้วนเสียชีแลล้วนเนี่ยมาบาเป้เปาะเสียชีแลล้วนเนี่ยมาบาเป้ตอกะหุตะญาจ่อเปี่ยวแท้จิ้มไม่ขันนี่แม้เฮ้จิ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 กับพวกตารอจ่อเป้ดูแม้เนี่ยมาแลโลจ่อเป้ดูแม้เนี่ยมาแลลุจอเปตุเนเนี่ยมาแลลุจอเปตุเนเนี่ยมาแลลุฮ่าฮ่าฮ่าฮู้ฮู้ฮ่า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 พยาตัวเล็กดูดูไม่ทิ้งผู้กว่าไม่ทิ้งผู้ไม่ทิ้งเจ้าตัวเล็กดูดูคุณยารถเนี่ยที่ชอบเฮ้ชิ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 กับพี่กว่าตัวรถจอเป็ดดูเนี่ยเนี่ยมาเล่นลุเฮ้ยเจน่าดูเตะเย็นละกว่าป้าจ้องหน้าโจทังสามีดาเลยเลโจนี่ลูกบ่ไล่พี่ล่ะไม่ไล่พี่ล่ะติตวยโลเมนี่บลากเว้ยเฮ้ชิชิชิๆกับพี่ขวาตัวรอจอเป็ดดูแน่เนี่ยมาแลลุเนมาปีลีโอโนเวมีโอมอเชนีมาปีลีตะญาโรหุยนี่ยาบอลวนยาชิเลลวนยามาบาเบโดเสียชิเลลวนยามาบาเบตอกะหุตะญาจ่อเตี่ยวแท้จิ้มไม่ขันนี่แมเฮ้จิจิจิกับพี่กว่าตัวรอจ่อเป็ดดูแน่เนยามาแน่จ่อเป็ดดูแน่เนี่ยมาเล่นจอเป็ดดูแน่เนี่ยมาเล่นจอเป็ดดูแน่เนี่ยมาเล่นจอเป็ดดูแน่เนี่ยมาเล่นน้องนางงามหลูမျိုးတွေအနေနဲ့အသက်ဆန်းတစ်ခုချပြတဲ့သဘောမျိုးပဲအဲ့တော့ကိုပါလဲရှူတော်မျိုးသူကနေပေးတဲ့ကိုတချင်းနဲ့တော့၎င်းโอ้อัญญ์ဆိုလက်ပြက်လုံးနဲ့တော့၎င်းဖြောပြီးတင်ဆက်နေတဲ့လူဆိုတော့ဒီဥစ္စာလေးကပေးတတ်အတွက်ကိုလက်ဆက်သွားတော့အစ်စ်ဖြစ်နေတဲ့အတွက်ကိုလည်းပေါင်ဝင်ရတော့ PD ဖြစ်သွားပြီးတော့ဒါလက်ခံလိုက်တာအဲ့တည်းမှာအလဲဆုံးကတော့ခိုင်သိင်းကြီးနဲ့အရိုင်းပဲဟိုထွန်းထွန်းနဲ့ဝန်ထဲကတော့ဂျန်နာမာကကိစ္စမရှိဘူးသူတို့နှစ်ယောက်ကအတိအဓိကပဲဒါပေမဲ့သူတို့ကျွန်တော်လှည့်စားလို့မရဘူးဖြစ်သွားအတိပါကဲဗျာကြော်ထူးဆိုရင်တော့ပြောလို့ရတယ်ပြောလို့ရတဲ့အတိုင်းသူကလှည့်ပတ်ပြီးတက်တက်ပြောနေတာကျွန်တော်နားလေအဲ့ကြားထဲမှာကျွန်တော်မခံနိုင်တာဒေါ်ထားနဲ့တူလည်းပြောတာအရင်တိလားဒေါ်ထားနဲ့ပြတူအောင်မလားဘာပြောကျွန်တော်ပြောတယ်ဗျာဟုတ်ကဲ့ဒီမှာပရမတ်ဆုံးကျွန်တော်ပါဝင်ဖြောပြင်ခွင့်ရတာဒီရခိုင်ဝစ်စုံနဲ့ဖြောပြင်ခွင့်ရတဲ့အတွက် PD လည်းဖြစ်တယ်ဝမ်းလည်းတာလည်းဂုံလည်းယူတယ်ဒါကျွန်တော်တို့ရဲ့မြန်မာတွေရဲ့ဟိုမြမ
ရင်ကျေးမှုမှာပါပိသားဖြစ်တဲ့ဒီရက္ခာကြီးဆိုတော့ကျွန်တော်တို့မြန်မာမှာဘလူးဆိုတော့ရက္ခာဆိုမတိရဲကိုမရှိဘူးတိတယ်เนาะဟိုရက္ခာတို့ဟိုဂုံမန်တို့ဆိုတာအများတန်းရှိပါကျွန်တော်မြန်မာမှာမင်းဖုံးရှင်ဆယ်လီတွေကိုဖိတ်ခေါ်လိုက်အောင်ခင်ဗျာစိုးဝူးရပြီလားဟမ်မော့အဲ့ဒါညီမလေးထွန်းတော့ပေါ့ဒီလေးထွန်းတို့ခင်လားခင်ဗျာဘောအော်အဖေလေးအဖေဝဲပုံးလေးBello lane Cloudy chile pia Shiname bello lane Oh Cloudy chile pia Bello bello Ho kaw ma le taw mo fan ni le tu a Ho kaw ma da ba bu chi mo le so a Ma ke bu da la Ma ke bu da Ma la Shiname bello lane They tell you ဟိုချက်တောင်ရိုက်တဲ့ကောင်မလေးကိုသိလားဘယ်နေရာမှာတူးထိုးတာလဲဖေးမလားဝေလာမသက်သက်လေးတယ်ပထမဆုံးမျက်နှာပုတ်ချွတ်ပြမယ်ကတော့